นะโมตัสสะภะคะวะโตอะระหังโตสัมมาสัมพุทธัสสะนะโมภะคะวะโตอะระหังโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหังโตสัมมาสัมพุทธัสสะသာသနာတော်နှစ်2545ခုကောသတက္ကရ1363ခုဆောင်းတွင်ခုနှစ်ထောလာဆန်း5ရက်20ရက်နေ့ဒီဇင်ဘာလ2000ခုနှစ်20ရက်နေ့ပေါ့ဒီဇင်ဘာလဇာတာပရိနိရန်ကုန်တိုင်းရန်ကုန်မြို့လမ်းမတော်ကောင်းရင်စီတရုတ်ဗုဒ္ဓဘာသာဘုရားရှိခိုးကျောင်း၌ကျင်းပသောအဘိဓမ္မာလက်တွေ့အသုံးချသင်တန်းပေါ့အဘိဓမ္မာလက်တွေ့အသုံးချသင်တန်းလေရောက်တာအာရောဒပြောနေတာနာဒုတ်တတိတိအာရောဒအာသန္တိကထလက္ခဏောအာကန္တဝိနယရတောသွန်မဘာဝုပဌာနကောတဲ့နာဒုတ်တတိမဖြစ်စည်းတတ်သည်အဖြစ်ကြောင့်အာရောဒအာရောဒမိဤအာသန္တိကထလက္ခဏောမကြမ်းတမ်းသည်အဖြစ်ဟုသောလက္ခဏာရှိ၏ဒေါသသည်ရှင်ဘက်စိတ်ဓာတ်နှင့်ကိင်းဝတ်ရာတတ္တဝါကိုဖြစ်စည်းတတ်ကဲ့သို့အာရောဒသည်မဖြစ်စည်းတတ်တဲ့ထို့ကြောင့်ဒေါသနှင့်ဆန့်ကျင်ကမကြမ်းတမ်းခြင်းလက္ခဏာရှိ၏အာဂတဝိနယရတ္တောယံညိုးဖွဲ့မှုအာဂတယံညိုးဖွဲ့မှုဒေါသစုကိုတခုမကြံပယ်လည်ခြင်းကိစ္စရှိ၏သောမဘာဝဥပဋ္ဌနကောတဲ့စန္ဒအတွင်ကြည်လင်အေးမြသောတရားဟုယောဂီတို့ညံအားထင်လာ၏ဟိုတနေ့ကဒေါသအကြောင်းပြောခဲ့တယ်ဒေါသဖြစ်ကြောင်း5မျိုးဒါမှမဟုတ်10မျိုးပြောခဲ့တယ်ပေါ့10မျိုးမှာနောက်ပိတ်ဆုံး1မျိုးကအဋ္ဌာဏကောပအဲ့ဒါပြောကြတာ ਨੇ သူကအရင်တစ်ပတ်ကအထာနာကောပဘာမှမဟုတ်တာ ਨੇ ရှောက်ဒေါသဖြစ်တာပေါ့ဟိုဒီမှာကတော့ဟိုလက်တွေ့အသုံးချလက်တွေ့အသုံးချဆိုတော့ဥစဉ်တို့စာလို့ပြောရင်တော့လူနားလေတဲ့စကားလုံးစာလို့ပြောရင်တော့ဟိုယဟန္တာဖြစ်ဖို့သင်ပေးတဲ့စာတွေပေါ့ဒါလို့ပဲပြောရမှာပေါ့အနည်းဆုံးယဟန္တာမဖြစ်တော့တောတာသာလောက်တော့ဖြစ်ရမှာပေါ့အမှန်ကတစ်ခုတစ်ခုကိုကြည့်ရင်ပေါ့လေတစ်ခုတစ်ခုကြည့်ရင်တစ်ခုကတအားကျေးဇူးများပါတယ်အာလောဘတုန်းကလည်းအာလောဘအလျောက်ပြောခဲ့တယ်အာဒေါသလည်းပဲအာဒေါသအလျောက်ပြောခဲ့တယ်ဒီနေရာမှာအာဒေါသပြောတော့ဒေါသကိုဒေါသဖြစ်ကြောင်းနေပြောခဲ့ပြီဒေါသအကြောင်းလေးနည်းနည်းပြောခြင်းလေဒေါသဆိုတာဝုန်တိုင်းကျဲတာလားမကြိုက်တာလားလို့မေးမကြိုက်တာရောဝုန်တိုင်းကျဲတာရောအဲ့ဒီဟိုတခုဟိုလိုတော့ပြောပြခြင်းတာပေါ့လေဒီလောဘတို့ဒေါသတို့မောဟတို့ကိလေသာတို့ဆိုတာဟိုကြားဘူးမှာပါဟုတ်အကုသိုလ်ဆိုတာလာရင်တကောင်နဲ့လာတာလားစုလာတာလားဟုတ်ကဲ့လားအကုသိုလ်ဆိုတာလာလို့ရှိရင်စုလာတာအဲ့တော့ဒေါသလေးနည်းနည်းဖြစ်လာရင်မောဟကလည်းပါတာပဲဒေါသလေးနည်းနည်းဖြစ်လာရင်မောဟကပါပြီးသားပဲမောဟဖြစ်ခဲ့လို့ရင်လည်းဒေါသပါတာပဲဒေါသပါလာတော့မှာပဲပေါ့မောဟဆိုတာလည်းသိတယ်လေနောက်ပိုင်းကအမောဟမောဟတွေပဲပြောရမှာနောက်တော့ဟောဒီဒေါသဖြစ်တယ်ဆိုတာကလည်းမကြိုက်လို့ဒေါသဖြစ်တယ်ဆိုရင် तू ဘာကြည့်နေလဲကြိုက်လို့ဒေါသဖြစ်တကယ်တော့တတိထားချင်းဒီကောင်လေးတွေကလေဟိုဘယ်လိုကောင်တစ်ခုမဟုတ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 ်ဘယ်လိုကောင်ဆော့စနေတာပေါ့စနေတာပေါ့ဟိုပြောတော့ပြောချင်ပါတယ်ဘယ်လိုခေါ်မလဲလိုက်ကျင့်နိုင်မကျင့်နိုင်ကတော့နားထောင်တဲ့သူတွေပေါ်မူတည်တာပေါ့ပြောတော့ပြောကြည့်ချင်တာပေါ့အဲ့ဒီကိုမှဒေါသဖြစ်တဲ့အခိုက်လေးလောဘဖြစ်တဲ့အခိုက်လေးမောဟဖြစ်တဲ့အခိုက်လေးကိုသိရလားသိတယ်ဆိုတာကလည်းဟိုအရင်တခါပြောသလိုဆိုပါစို့ဘယ်ကိလေသာပဲဖြစ်ဖြစ်ကိလေသာဖြစ်လိုက်ရင်မဖြစ်ခင်သိတာရဲ့ဖြစ်တုံးသိတာရဲ့ဖြစ်ပြီးမှသိတာရဲ့ဘယ်ဟာကောင်းမဖြစ်ခင်မသိနိုင်ရင်တောင်မှဖြစ်တုံးသိရမယ်အဲဖြစ်တုံးသိနိုင်ရင်ကောင်းတယ်ဖြစ်တုံးမသိရင်တော့မှဗာလဲဖြစ်ပြီးသွားတာ ਨੇ ဘာလို့ရမှာသိပြီးရက်ကိုရနိုင်ရမှာဟိုတတဟိုကိလေသာတွေကိုအဲ့လိုမြင်စေခြင်းတော့ပါဟိုဒီနေ့ကပဲဖုံးဆက်တယ်တကောင်ကပေါ့လေဖုံးဖုံးနဲ့ဟိုတိတ်ခွေ17ခွေထဲမှာပါတယ်နဲ့တူပါတယ်ဘယ်မှာပါလဲမလို့17ခွေမှာဖြစ်မှာပါလူတွေနဲ့တရားနဲ့မတန်ဘူးဆိုတာပြောတာဩကမောအဲ့လိုပြောလိုက်တော့လေယင်နဲ့နင့်သွားတာပဲတဲ့နင်နဲ့နာလို့ငါနင့်နာမှာမဟုတ်တာပဲ
ဖမုတ်ရင်လည်းအဲ့လိုတော့မပြောပါနဲ့တဲ့မပြောပါနဲ့ဆိုရင်နင်းပါးစပ်နဲ့တန်းနေမပြောရင်လည်းငါပြောချင်တော့ငါပြောတာလို့ဒိုးလည်းအပေါက်ဆိုးထားလာမနေတရားနဲ့ပတ်တိုင်းတော့ပြောလာတာပဲပေါ့လေအဲ့တော့ငါပြောတာတွေတခုကမှမဟုတ်လို့လားဆိုတော့ဘာပြောဟုတ်တော့ဟုတ်ပါတယ်လေဟုတ်တော့ဟုတ်ပါတယ်ဆိုတော့နောက်မဆက်နဲ့တော့လို့ဟုတ်တော့ဟုတ်ပါတယ်ရှော့ဟောပါရှော့ဟောပါဆိုရင်လေမလျှော့နိုင်ဘူးဟိုတန်ရှင်းရှင်းပဲပြောတာမလျှော့နိုင်ဘူးပေါ့ဟိုအဲ့လိုသာသနာရော့တယ်ရော့တယ်ဆိုတာဘာလုပ်ခဲ့ကြလို့လဲရှော့ခဲ့ကြလို့ဒီလူတွေကသာသနာရော့တာကြိုက်တာရှော့ဟောတာကြိုက်တာဟမ်ဒီစားတတိထားကြည့်တော့ရှော့တာမကြိုက်ရင်ဟေ့မဖြစ်ခင်ကကိုကသိအောင်လုပ်ကြည့်ရတာအကုသို့ပေါ့လေနားလည်အောင်ပြောရင်အကုသို့မဖြစ်ခင်ကကိုသိအောင်လုပ်ဖြစ်နေတုန်းသိအောင်လုပ်မနိုင်တော့ရင်ဖြစ်နေတုန်းမသိအောင်လုပ်ပေါ့ဖြစ်နေတုန်းကမသိရင်ဖြစ်ပြီးတာနဲ့ဘယ်ဆိုပါလို့လဲသိအောင်လုပ်သူတို့မချက်ပေမဲ့ကိုချက်တယ်ကိုပဲသိတယ်ခုနကရေတအားစားလာတယ်ရေလည်းတအားစားလာတယ်ခေါင်းကလည်းတအားကျမ်းမကြီးမကောင်းဘူးကြိုက်နေတယ်ပေါ့လေတစ်ခါမှတလို့မကြိုက်ဘူးပေါ့လေဒီရက်ထဲမှာကျမ်းမကြီးမကောင်းဘူးဒီကြတော့ဟာဒီမှာတွေ့တော့တောက်ရည်လည်းတွေ့တယ်အစင်နဲ့မယ်ဟောတဏ္ဍခါလည်းတွေ့တယ်တဏ္ဍခါအမျိုးဒီလိုပဲတောက်တာဟုတ်တဏ္ဍခါသူတို့လာလာတင်ထားကတ်ထားရင်တောက်တာဟုတ်ပြတ်ဆိုရေတောက်ချင်လို့ဆိုရေယူပြီးတော့ဟာဆေးတောက်အောင်မယ်ဆိုဆေးတောက်ချတာပါဇက်တဲ့မျိုးချမယ်လုံးမှကြည့်ငါတော်တော်မောဟကြီးတဲ့ကောင်းမယ်လို့အကတ်မခံမင်းနဲ့ငါတောက်လိုက်ပြီလို့အတော့ထွေးပြစ်လိုက်ရတယ်ဒီဆေးကိုကိုလိုချင်တာလောဘပေါ့နေမကောင်းတော့ဒီတဏ္ဍာရီကိုတအားတောက်ချင်နေတာလေလောဘတောက်လိုက်တော့ခုနတော့ထွေးတာအဲ့ဒါလေသိန်းနဲ့ကိုအကြမခံဘူးဟုတ်တောက်လိုက်တော့ကိုလွတ်သွားပြီလေလွတ်သွားပြီဒါရေငတ်နေတာဟုတ်ဆိုတော့ဒီလာတဲ့10မိနစ်လိုသေးတယ်10မိနစ်လိုတော့လှမ်းကြည့်လိုက်တဲ့လူတွေတိတ်မရှိသေးဘူးခေါအောက်ကနေကားနဲ့လှမ်းကြည့်လိုက်တာကဲဟိုဘက်မှာဟိုကဘာကျော်မှာဟိုတိတ်ခွေတွေလှုပ်ရှားရှိတယ်ဟိုအပြီးတမှာခွေတွေအင်္ဂလိပ်လိုခွေတွေဆရာတော်ကြီးခွေတွေလှုပ်ရှားရှိတယ်ဆိုတော့အဲ့ဒီဘက်သွားတယ်နောက်ကျတယ်ပြန်လာတယ်လူလည်းပန်းလာတယ်ရေငတ်တယ်တောက်ချင်တယ်ရေကတော့အကတ်မခံပဲတောက်လို့ရတယ်ရောပြီးတော့ဆေးကြတော့မေ့သွားတယ်ဆေးရတောက်ချလိုက်တယ်ဒါပေမဲ့လေပင်ထိလုံးဝတစ်စက်မှအကြမခံနိုင်ဘူးဟုတ်တယ်လို့ကြားသွားခဲ့ရင်လည်းကြားသွားရင်ဒေသနာကြားဖို့ကိုအပြစ်ဖြစ်သွားပြီကိုဆိုလိုချင်တာကဘယ်အကုသို့ဘယ်ကိတ္တတာပဲဖြစ်ဖြစ်အကုသို့ကိုလုံးဝမဖြစ်အောင်နေဖြစ်လိုက်မိရင်လည်းဖြစ်လိုက်မိတဲ့အချိန်မှာသိဟုတ်လားဖြစ်တဲ့အချိန်မှာသိမသိလို့ရှိရင်ဖြစ်ပြီးတာနဲ့ဘာလုပ်လဲသိအခုဖြစ်ပြီးတော့သိတာများလားမွေးလိုက်တာများလားလူတွေနဲ့မတန်ဘူးဟုတ်တာတကယ်ပြောတာတကယ်ဟောဖြစ်လို့မပြည့်လို့လဲဆိုတော့ကဲဒီဒီတဏ္ဍာရီကိုကိုကတောက်ချင်လို့ကြိုက်ပြီးဆိုတော့တဏ္ဍာရီကိုဟာအကတ်မခံမင်းနဲ့ကိုကမျိုးလိုက်ပြီးတဲ့အတွက်ခွေးပြရမှာနှမျောနေတယ်ဆိုရင်လောဘလားဒေါသလားလောဘနှမျောတာကလောဘထွေးပြရမှာမထွေးချင်တာကဒေါသအကုန်လုံးရောသွားပြီ။ဘာဖြစ်လဲတဏ္ဍာသွေးလာတဲ့အတွက်စိတ်ပြတ်သွားမှလည်းမသိဘူးကိုထုတ်ပြ။ဟုတ်ကဲ့တူတူအကြောင်းအကျိုးဆိုတာအဲ့ဒါပဲဟုတ်တယ်မလားအရေးကြီးတာကဓာတိဘောမူတည်ပြီးကိုကကိလေသာမဖြစ်ဖို့အကုသို့မဖြစ်ဖို့အများကြီးတတိထားဖို့တို့လိုငမြောင်းက6တောင်မှတတိယမကောင်းသေးဘူးနင်တို့ငမြောင်းက6လားငဆုံနင်တို့စူးစမ်းနေကြတာလေခုခုရက်ပိုင်းမှလေတရားကခေါ်ခြင်းစိတ်ကိုလည်းမရှိတော့ဘူးပြောခြင်းစိတ်ကိုလည်းမရှိတော့ဘာဖြစ်လို့တကယ်အားထုတ်တဲ့လူကတအားကိုရှားသွားပြီတကယ်တတိထားတဲ့လူကတအားကိုရှားသွားပြီပေါ်ပေါ်နေတဲ့လူတွေပဲများနေတယ်ဒါမပြောတော့ပြောပြရမှာပေါ့လေပါရမီပဲပြည့်ကျင်လို့လားဝတ်ပဲပါလာလို့လားတော့မသိဘူးနားမထောင်ကျင်တဲ့လူတွေလည်းပြောပြရမှာဟောဒီသင်္ဍန်ကကိုယ့်ဟာကိုယ်ကျေးဇူးများတယ်လို့တွက်ပါတယ်ဒီသင်္ဍန်ကျေးဇူးများလားမများဘူးလားနားထောင်တဲ့လူအတွက်ကတော့ခေါင်းနဲ့မထည့်ဘူးကိုပြောရတာကအကုသို့ရလို့လာနားထောင်တဲ့သူကတရားလိုချင်လို့လာနာတာလည်းရှိရင်ရှိမယ်သူသူကြောင့်လည်းသူပေါ့လေသူဘာလို့လာတယ်ဆိုတော့ကိုမသိဘူးပေါ့အစုံပေါ့ဒါပေမဲ့ကိုကိုတိုင်းဒီသင်္ဍန်ကကျေးဇူးများလုံးလုံးကိုပြောပြောပေးတာ။ဘာဖြစ်လို့ဒီသင်္ဍန်မျိုးတစ်ပတ်တစ်ခါလောက်ကိုရှိနေတဲ့အတွက်ကိုကိုတိုင်းရဲ့တတိတွေဘာဖြစ်လဲ။ကောင်းလာတယ်။တတိကောင်းလာတဲ့ကိုကိုတိုင်းရဲ့ဉာဏ်လေးတွေထက်လာလို့ရှိရင်အော်ဒေါသဟာဒေါသဝင်လာပြီးလောဘကြောင့်ဆိုတာဒေါသဖြစ်တတ်ပါလားဆိုတာသိလာတယ်။လောဘပဲဖြစ်ဖြစ်ဒေါသပဲဖြစ်ဖြစ်နောက်ကမောဟကြောင့်ဆိုတာလည်းသိလာတယ်။အမှန်ကအဲ့လိုမျိုးလေးဒီကိုအမြဲတမ်းဘာဖြစ်နေရမှာလဲ။သိနေရမှာအဲ့ဒါလို့သိနေတော့မှဟောဆေးတောက်လိုက်တယ်ဟာငါမားသွားပြီသိတယ်ကိုမားလို့မာမန်သိတဲ့သူရဲ့ကိုမားလို့မာမန်မသိတဲ့သူရဲ့ဘဒုရစိတ်အေးလဲကိုမားလို့မာမန်သိတဲ့လူကစိတ်အေးတယ်အ
ဒါပေမဲ့သူချမ်းပြန်စဉ်းစားမားလို့မားမှန်မသိတဲ့လူရဲ့မားလို့မားမှန်သိတဲ့သူရဲ့ဘုရားစိတ်အေးတယ်မားလို့မားမှန်သိတဲ့လူရဲ့မားလို့မားမှန်မသိတဲ့သူရဲ့ဘုရားစိတ်အေးတာသိတဲ့လူကမားတာကိုမားမှန်မသိပါဘူးဘာမှမဖြစ်ဘူးအဘိဓမ္မာလို့ပြောရင်မောဟဖြစ်နေတယ်မားမှန်ကိုမားမှန်သိတယ်မပြေနိုင်သေးဘူးဆိုရင်မားမှန်သိုံနဲ့စိတ်ပူနေတယ်ဒေါသဖြစ်နေတယ်မာနာကိုမာမန်သိတယ်သိတာနဲ့ချက်ချင်းနောင်မလုတော့ဘူးဆိုရင်စိတ်အေးတယ်သဘောပေါက်လားမသိဘူးအခုမာတာကိုမာမန်သိတယ်သုံးနေတာဟာမာတာနောင်မလုတော့ဘူးဆိုတဲ့ဒုမျိုးဆိုရင်မဖြစ်တယ်စိတ်အေးတယ်မာမန်တော့သိတယ်နောင်မလုတော့ဘူးဆိုတဲ့စိတ်မဝင်ရင်စိတ်မအေးဘူးသဘောပေါက်လားမသိဘူးတရားကျင့်နေတရားကျင့်နေဆိုတာမာမန်သိအောင်ကိုကစူးစမ်းရမယ်သိရင်နောင်မလုတော့ဘူးဆိုတဲ့ဓာတ်ဝင်ရတယ်ဟုတ်လားပြန်ပြောမယ်တော့ဒါအရေးကြီးတယ်နော်မာမန်သိအောင်ကိုကဘာလုပ်ရမလဲကျင့်ရမယ်လုပ်ရမယ်မားလို့မာမန်သိရင်နောင်မလုတော့ဘူးဆိုတဲ့ဓာတ်ဝင်ရတယ်သဘောပေါက်လားနှစ်မျိုးနော်ကျင့်နည်းနှစ်မျိုးဘာနှစ်မျိုးလဲပထမကျင့်နည်းကမားတာကိုမာမန်သိအောင်မားတာကိုမာမန်မသိရတာနေပြီးတော့ဒါမကျင့်ဘူးခေါ်တာကိုကိုမားလို့မာမန်မသိဘူးမကျင့်ဘူးခေါ်တယ်မားတာကိုမာမန်သိအောင်ရှင်းနေခေါ်တယ်မားတာကိုမာမန်သိပြီးရင်ဒါကိုနောင်မလုတော့ဘူးဆိုတဲ့ဓာတ်လေးပါလို့ရမှာလေဝင်ရမှာအဲ့ဒီဓာတ်ကလေးဝင်အောင်လဲပါလို့ရမှာရှင်းရနှစ်မျိုးပါမားတာကိုမာမန်သိအောင်ရဲ့နောင်မလုတော့ဘူးဆိုတာရဲ့ဘယ်အကျင့်ကပိုခက်လဲမာမန်တော့သိကြလားအလကားအဲ့ဒါမသိလို့တကယ်မာမန်သိရင်မာမန်သိအောင်လုပ်ရတာကအကျင့်မမန်တကယ်သိရင်မလဲအသိတကယ်အသိဉာဏ်အစ်စ်လာရင်နောင်လှုပ်ခြင်းသိဆိုတာမရှိတော့ဘူးဘုရားတော်စာနဲ့ပင်နဲ့ဝီနည်းထဲမှာရှိတဲ့အရှင်ဥဒ္ဒရာဆိုတာရှိတယ်ဝီနည်းထဲမှာသူ့ကြောင့်ပြညာရတဲ့သိခါဖို့အများကြီးအသူကဒါလှုပ်လိုက်တဲ့ဖယားစီရောက်သွားတဲ့တရင်ကြနဲ့ဖယားမင်းဒါလှုပ်သလားလှုပ်ပါတယ်ဖယားလှုပ်ဒါမလှုပ်နဲ့ဒါဆိုဒါအပြစ်တဲ့နောက်တစ်ခုလှုပ်ဒါဆိုဒါအပြစ်တဲ့သူ့ကြောင့်ပြညာရတဲ့သိခါဖို့အများကြီးဒါမှမဟုတ်ရင်ယဟန္တာဖြစ်တယ်သူ့မှာကောင်းတာကမတိလို့လုံမိမားမိတာကိုလေဖယားကဒါမလုံနဲ့တော့ဆိုဘယ်တော့မှမလုံတော့နောက်တစ်မျိုးလေးလုံမိသွားပြန်တယ်ဖယားကဟဲ့ဒါမင်းလုံတယ်လားလုံတယ်မညာဘူးလေမိဒါမလုံနဲ့တော့ဆိုရင်လေနောက်မလုံတော့ဘူးမတိခင်တော့လုံတယ်သိရင်တော့မလုံတော့ဘူးဒီလူတွေကမတိခင်လုံတယ်သိပြီးတော့လေအဘိဓမ္မာအနေနဲ့သင်လို့တာလောဘတွေဒေါသတွေမောဟတွေကိုလှည့်ခွဲပြောနေတာပါတကယ်တမ်းကျတော့အမလီဟုတ်တပြစ်တိခိုင်လေးကြိုက်ရတယ်လို့ပဲကောက်ကင်လိုက်တာနဲ့အကုသိုလ်12ပါးလုံးကိလေသာ10ပါးလုံးကိလေသာ1500လုံးပါဖြစ်နေအများကြီးအကုန်လုံးတစ်ပြုံကြီးပါတာပုထုဇဉ်တပါဝကတပြစ်တိခိုင်လေးကောက်ကင်လိုက်ရတယ်လို့ဟုတ်တပြစ်တိခိုင်လေးကောက်ကင်တော့ဟိုစားဖို့ဆိုပါစို့စားဖို့ဆိုအကုန်လုံးအခိုင်လိုက်ကြီးမသက်သေးသွင်းတာလားကောင်းတာလေးလိုက်ရွေးတာလားအဲ့လိုပဲမိမိမှာလောဘဒေါသမောဟမာနဒိဋ္ဌိအစရှိတဲ့ကိလေသာတွေ1500လုံးရှိတယ်အဲ့ဒါကိုကိုကဘာလုပ်စားတနေ့တနေ့ကောင်းတာလေးဟိုဟာလေးကောက်စားလိုက်တခါလေလောဘလေးကောက်စားလိုက်ကတပြစ်တိမဲ့တာရောစိမ့်တာရောအလုံးစုံမပါဘူးလားအခိုင်ထဲမှာအဲ့တော့ကိုကစိမ့်တာစားတာလားမဲ့တာစားတာမဲ့တာစားတော့ဟုတ်တယ်မလားမဲ့ပြန်တော့လေရွေးနေတာစားတာလားလက်လက်လေးစားတာလားအဲ့လိုပဲတခါတလေလောဘလေးကလက်တဲ့ထင်လိုက်စားလိုက်ဒေါသလေးကိုလက်တဲ့ထင်လိုက်စားလိုက်အဲ့လိုစားနေကြတာတကယ်ပြောရင်တော့အဘိဓမ္မာအနေနဲ့ဒါခွဲပြောနေရတာပုထုဇဉ်တွေတဘာဝကိလေသာတွေကတပြုံကြီးပဲတစ်ခုချင်းတစ်ခုချင်းစဉ်းစားကြည့်ဒီနေ့ဟာမပြောနဲ့အခုအဘိဓမ္မာသင်တဲ့တချို့ကပြောတယ်ဘုံဘုံနဲ့ဘုံဘုံအဘိဓမ္မာခွေတွေကဟောတာမြန်လိုက်တာတဲ့ဖြည်းဖြည်းချင်းကငါဟောရင်ဒီကြားထဲမှာဒီလူတွေစိတ်လျှောက်ပြေးကုန်မှာလို့အခုဒီလောက်ငါမြန်မြန်ပြောတာကိုနောက်ကဒုံဆိုင်လိုက်ရအောင်လို့နောက်ကနေနားနဲ့ရောစိတ်နဲ့ရောညံနဲ့ရောဒုံဆိုင်လိုက်ရအောင်လို့မြန်မြန်ပြောနေတာကိုပဲကဲကိုယ်စိတ်တွေကိုက်တဏှာကြီးလုံးငြိမ်လားငြိမ်နေဆိုတော့ခုလိုငြိမ်တာပြောတာမဟုတ်ဘူးနော်ဒီကြားထဲမှာကိလေသာတွေမဝင်တော့ဝင်လားဝင်နေတလောက်ပြောနေတဲ့ထဲမှာကိုအဲ့ဒီအလုံးလေးတွေကောက်ကောက်စားနေတာလောဘလေးဖြစ်လိုက်ဒေါသလေးဖြစ်လိုက်မောဟလေးဖြစ်လိုက်ဟိုဟိုလိုမေးကြည့်မပေါ့လေဗါလေဟိုတပြည့်တည်းကအညိုကကောင်းတာလားအစိမ့်ရကောင်းတာလားဟင်ဟုတ်တယ်တခါလေဒေါသပိုကောင်းတယ်အာဒေါသဆိုတာတခြားမထင်ပါနဲ့တဲ့ဒေါသနဲ့မတူတာအာဒေါသဒေါသအုပ်စုကလောဘတွေမောဟတွေနဲ့ပေါင်းတယ်လို့အာဒေါသအုပ်စုကလည်းအာမောဟတွေအာလောဘတွေနဲ့ပေါင်းပါတယ်တဲ့ဟိုဒေါသကမောဟနဲ့အမြဲပေါင်းတယ်လောဘကမောဟနဲ့အမြဲပေါင်းတယ်ဒေါသနဲ့မောလောမောဟဒေါသနဲ့လောဘနဲ့ကတော့အမြဲမပေါင်းဘူးအုပ်စုတူကတ်လိုက်တတ်တာမျိုးအဲဒါလို့အဘိဓမ္မာနဲ့ပြောလို့ရတာပေါ့ဒီဘက်ကျတော့အာဒေါသအာမောဟအာလောဘကျတော့လည်းပဲ
อารมณ์ผิดนี่ได้อไคอโมหะปาญินปาเมปาญินไม่ปาวุอโลภะผิดนี่ได้อไคอโมหะปาญินปาเมปาญินไม่ปาวุだめดีฐัตติหาสู้ပြီးတော့อนิสัตกัดนี่ดิบาเวเปียวๆโลภะโทสะโมหะก็อปุเวอุสุอโลภะอโทสะอโมหะก็อี้เวอุสุโหลตลอดပြောไล่ป่อตนมะบาวะอุปทานกอเตมิมิโรมาอาโรธะมะภิยสร้างละอตินจีลินเอี้ยดอเตยาหุโยคีโรญานอาทินลาอิเตเมม่อจีดาเยละม่อจีดาเยเบหาปูก้องบาผิดโลเอดโลเวเตโรธะผิดนี่เตตูหาณีโกมะจีจีออม่อจีไขคันเนยะดโลอาโรธะผิดนี่เตตูหาละโกม่อจีมิดโลเอดโลเมกวาเรเตကိုနေကိုမောကြည့်တဲ့ဆရာကနေကအပူရောင်ကိုမြင်လို့ကိုစိတ်ပူသွားတဲ့သဘောသိတာတယ်။လားကလားအရောင်ကိုမြင်လို့လားကအေးမြတဲ့သဘောမဟုတ်လို့ကိုစိတ်အေးမြတယ်လို့သိတာတယ်။အဲ့ဒါလိုပဲတဲ့မိမိတန်တန်မှာဒေါသဖြစ်ရင်မဖြစ်လို့ပူလောင်နေတယ်။အာဒေါသဖြစ်ရင်တော့အေးချမ်းနေတယ်အေးမြနေတယ်။လည်းနဲ့တော့နောက်ပိုင်းပြောသွားပါဦးမယ်ဒီမှာဆရာတော်ကြီးကတော့မေတ္တာကိုဝင်ထားတယ်လို့မေတ္တာအကြောင်းနည်းနည်းပြောလိုက်အောင်အဘိဓမ္မာမှာစေတသိက်အနေနဲ့မေတ္တာစေတသိက်လို့မရှိပါဘူး။ဒါစေတသိက်လို့ပဲအတုံးညသုံးညတယ်လဲဆိုတော့အလောဘအဒေါသအမောဟလို့ဒီလိုရှိပါတယ်။အဒေါသကိုမေတ္တာလို့ဒီလိုသုံးလို့လည်းရှိပါတယ်။အလုံးမှန်မလားဆိုတော့လည်းကွဋ္ဌိမှန်လို့တော့မရပါဘူး။မေတ္တာဤအဒေါသကိုပင်တတ္တဝပညာကိုအာယုံဖြူ၍ကြည်လင်အေးမြစွာဖြစ်နေသောအခါအပ္ပမညာဗြမဝိဟာရ၌ပါသောမေတ္တာဟုဆိုရ၏တဲ့ထို့ကြောင့်မေတ္တာစစ်မှန်သမျှတရကိုမှအာဒေါသကြီးသည်သို့သောအာဒေါသဟုသမျှကိုကမေတ္တာမည်၏ဟုမမှတ်သင်တို့လည်းအဲ့ဒါပြောမလို့ပဲဆရာတော်ကြီးလည်းဒီတိုင်းပြောတာမေတ္တာမှန်သမျှကပါလေအာဒေါသအာဒေါသမှန်သမျှကတော့မေတ္တာမဟုတ်ဘူးအာဒေါသစိတ်တိတ်လေးဆိုတာရှိပါတယ်အာရောဒစေတသိက်လေးဆိုတာရှိပါလေအဲ့ဒီအာရောဒစေတသိက်လေးကတခါတလေမေတ္တာဖြစ်တယ်တခါလေမေတ္တာမဟုတ်ဘူးခဏခဏပြောပါလေဒီလားရှင်တိုင်းဟာအမျိုးသမီးတွေဖြစ်ပြီးတော့အမျိုးသမီးတိုင်းဟာတော့အဲ့လိုပဲမေတ္တာတိုင်းဟာအာရောဒဖြစ်ပြီးတော့အာရောဒတိုင်းကတော့မေတ္တာမဖြစ်ဘာကွာသွားတာလေဆိုတော့အာရောဒဆိုတဲ့ကောင်ကမကြမ်းတမ်းဘူးသောတော်ကပြောပြီးသားလေအာသနိကတလက္ခဏောမကြမ်းတမ်းတဲ့လက္ခဏာရှိတယ်အာဃာနဝိနယရတော့ရံညိုးဖွဲ့မှုဒေါသစုကိုပယ်ဖြောက်တဲ့လက္ခဏာရှိတယ်။သမ္မာဘာဝဥပဋ္ဌာနာဌာနကောစံလအသွင်ကြည်လင်အေးမြတော့တရားအင်းချမ်းတဲ့တရားလို့သိတယ်။အာဒေါသကိုနားလည်အောင်ပြောလိုက်မယ်နှစ်မျိုးအာယုံကတတ္တဝပညာတစ်ခုအာယုံကယုံနံတစ်ခုနှစ်ခုရှိပါတယ်။အာဒေါသစေတသိက်ဟာရှင်ဘောရှင်ဘက်အနေနဲ့ယုံနံကိုကြည့်တဲ့အခိုက်အာဒေါသစေတသိက်ဟာရှင်ဘောရှင်ဘက်အနေနဲ့ကတိုင်းဝန်းကိုကြည့်တဲ့အခိုက်အာဒေါသစေတသိက်ဟာရှင်ဘောရှင်ဘက်အနေနဲ့ဖယားကိုကြည့်တဲ့အခိုက်ဖယားကိုကြည့်တဲ့အခိုက်မှာဖယားကိုမြစ်တာပို့တာမဟုတ်ဘူးဖယားကိုပါလေဗုဒ္ဓနုဒတိပွားနေတာဗုဒ္ဓနုဒတိပွားနေတဲ့အခါမှာအာဒေါသဖြစ်တယ်ဆိုပါဆိုစေတသိက်အဲ့ဒီအာဒေါသဟာမြစ်တာနဲ့ဘာမှမဆိုင်ဘူးမြစ်တာဖြစ်ရမယ့်အာဒေါသဒီအာယုံကိုပါလေတတ္တဝပညာဘလို့တတ္တဝပညာလဲမေတ္တာပို့เสียမေတ္တာရှိเสียမေတ္တာထားเสียမေတ္တာသက်ဝင်เสียအာယုံဖြစ်ရတယ်လို့တတ္တဝပညာတောင်မှတတ္တဝပညာတိုင်းမဟုတ်ဘူးမေတ္တာသက်ဝင်เสียအာယုံမေတ္တာဆိုတာမေတ္တာသက်ဝင်เสียအာယုံကဆင်းရဲတဲ့ပုံမှာမေတ္တာပို့ရမှာလားချမ်းသာတဲ့ပုံမှာမေတ္တာပို့ရမှာလားဆင်းရဲချမ်းသာမယွေးမှရမယ်ဆင်းရဲတဲ့အပေါ်မှာမေတ္တာပို့လို့မရဘူးတဲ့ဆင်းရဲတဲ့အပေါ်မှာကရုဏာပဲထားလို့ရတယ်တဲ့ချမ်းသာတဲ့အပေါ်မှာမေတ္တာပို့လို့မရဘူးတဲ့ချမ်းသာတဲ့အပေါ်မှာမုဒိတာပဲပွားလို့ရတယ်တဲ့အဲတခုကဆင်းရဲတဲ့အပေါ်မှာမေတ္တာလေးပို့ပြပါဆိုရင်ဒီဆင်းရဲကလွတ်စေခြင်းပါလေမေတ္တာဒီဆင်းရဲကလွတ်စေခြင်းမေတ္တာတတဝအာယုံမင်းနော်ဒုက္ခိတအတတဝအာယုံကိုကြည့်ပြီးတော့တဏှာယုံတတ္တကကရုဏာအဲ့ဒီတဏှာတဲ့ကရုဏာရဲ့လွန်ပြီးတော့ဘာဝလွန်နာကိုပြောတာမဟုတ်ပါဘူးဒီတဏှာတဲ့ဟာဒီတဏှာစရာတတဝဆင်းရဲနေရကနေလွတ်စေချင်တာကဘာလဲမေတ္တာမေတ္တာနည်းနည်းလေးအာယုံပြုတ်ကြည့်လိုက်ပါပထမတုန်းကကရုဏာတဏှာတုန်းကတဏှာစရာတတဝကိုမြင်ပြီးပါခဲ့တာလေတဏှာတာတဏှာတာ
ลุสิจีเน่สุดอบากูเบจีมาเน่ตีดูขิดาตัดดวากูเบบาลูมาเน่จีมาเบ่ยังไม่แม้ตนาเร่ตัดตีมิวเน่ดูขิดาเซียนนิรามิวโกมาจีรอตีดูขิดาก็ลุตัวเร่ตบอมิวโกเบตุบาลูมาเน่จีมาชกดวาลาดาเด็กเอ็นจีมาตีดาราโน่เด็กเอ็นจีมาตีดาราเลเลียวเมลุเดียวเซียงเต้ซื้อเลยดอกกระเดียมมาลุงน่ะก็อีเอมาเลยบาลีตามนี่เนี่ยเอ็ดลูกเฉยมาบาพี่มาเลยกรุณาพี่มาแต่ตู้กูมีแต่พี่จ้าดูมีแต่พี่ดอกอีเอตามนี่ละอายุงปอมาละหลังหลังสามสันเนี่ยซื้อมาเช่นน่ะอายุงปอมาละเอ็ดีตบ่าวลีกูมีนทานเลยเอ็ดีตบ่าวลีกูมีนทานเลยดีดีอีเอมาเลยบาลีตามนี่เลยลูกกูมีแต่ปูลูกอ่ะดีอายุงอ่ะบาด้วยอายุงเลยกรุณาเยอายุงไหมแต่แม้ดีดูขึ้นแต่ตัดดวงกูไปจะเอาผิวหนาดีดูขึ้นแต่ตัดดวงเย่ EA พี่นี่ได้อายุส่วนยังกระดูกหนาดีดูขึ้นแต่ตัดดวงเย่บาลเลย EA นี่บาลเลยมาชีโร่ได้อายุนี่บาลเลยเมตตาพิโรธพิโรธว่าเมตตาเราในไร่ปูจามาบ่เข้าใจมั้งล่ะประตูปูละบาลูปูละชีโร่ปูละแล้วเดี๋ยวเรามองกันมุดีดามเอ็ดเดี๋ยวเนาะดูขึ้นแต่ตัดดวงเย่ด้วยฉันน่ะแต่ตัดดวงเย่กูด้วยมาพี่นั่นเลยวันนี้วันดาพี่นะวันนี้วันดาพี่นะดิฉันฉันน่ะนี่แต่ตัวอะไรกูมีหน้าด้วยดาบมั้ยวันนี้วันดาพี่นี่ดาบมั้ยแต่แม้เมตตาจ้ะတော့ดิฉันน่ะนี่แหละไม่เป็ดไม่ซี้อเมตีပြီးတော့จีวะတဲ့จีวะโตတဲ့โตတဲ့ตาดิไม่เป็ดไม่ซี้อเมตีซี้จีนเนี่ยเอ้อเมตตาจ้ะไอ้ฐานนี่ก็เมตตาจ้ะดิทุกขิตตัตวะเว้ยดังนั้นจีบုံมีมုံยินတော့บาเลยไม่ถูกတော့ဘူးตนาราကိုကြည့်တယ်တနာရာကလွတ်စေခြင်းနာကိုကြည့်တယ်ချမ်းသာတာကိုကြည့်တယ်ချမ်းသာတာတည်မြဲတာကိုကြည့်စေခြင်းလေတည်မြဲတဲ့သဘောလေးဟာတည်မြဲတဲ့သဘောလေးဟာမေတ္တာရဲ့အာယုံဟောကဆင်းရဲကလွတ်မြောက်သွားဖို့အာယုံဟာမေတ္တာရဲ့အာယုံမေတ္တာကိုအဲ့ဒါလောက်ကလေးတော့တည်ဖို့တော့ကောင်းတော့ဗောဒါပေမဲ့မိတို့ကမေတ္တာပို့တော့တနာတဲ့သူတနာစရာပို့တာလားချမ်းသာတဲ့သူပို့တာလားဘု து ပို့တာခဲ့ဘု து ပို့တာဒုက္ခိတတ္တဝါလည်းမယွေးတော့ဘူးဒုက္ခိတတ္တဝါလည်းမယွေးတော့ဘူးဘာလို့လဲဆိုရင်မေတ္တာတကယ်မှန်လာရင်ကရုဏာကနေတဆင့်တက်လို့မေတ္တာပြောတယ်မုဒိတာကနေတဆင့်တက်လို့မေတ္တာပြောတယ်အဲ့ဒီမေတ္တာတွေတကယ်မှန်သွားပြီဆိုရင်ဆင်းရဲတဲ့ချမ်းသာတဲ့ကောင်းတယ်မရှိတော့ဘူးကိုယ်နဲ့ရင်းနှီးတယ်မရင်းနှီးဘူးမရှိတော့ဘူးကိုယ်ဆွေမျိုးသားကြီးတွေမိကိုမိဘသူ့မိဘဆိုတာကောင်းနဲ့မထဲတော့ဘူးတဲ့အဲ့ဒါလို့မထဲတဲ့မေတ္တာကိုအနောဋိတမေတ္တာအနောရိတမေတ္တာဆိုတော့ဘသူကိုအာယုံပြုတယ်လို့ကိုမရှိတော့ဘူးတဲ့တတဝမှန်သမျှကိုပါလေမဆင်းရဲစေခြင်းတာဆင်းရဲကလွတ်စေခြင်းတာတတဝမှန်သမျှကိုချမ်းသာစေခြင်းနဲ့အပြင်းကိုပဲချမ်းသာခိုင်မြဲစေခြင်းတာအဲ့ဒီသဘောလေးပဲရှိတော့အဲ့ဒီသဘောလေးပဲရှိတော့တယ်အဲ့ဒါကိုပါလို့လေအနောရိတမေတ္တာကြားဘူးတယ်မဟုတ်လားအနောရိတဩဒိတအနောရိတဩဒိတဩဒိတဆိုတာပါလေရည်ညွှန်းတာရည်မှန်းတာအနောရိတဆိုတာကမရည်ညွှန်းမှုမရည်မှန်းမှုဩဒိတရည်ညွှန်းနေဆိုတာက limited တစ်ခုခုကို limit ထားတယ်ဟော unlimited ပေါ့လေအမှန်ကတော့ limited နဲ့ company နဲ့ပေါ့လေဩဒိတရည်မှန်းနေရည်မှန်းနေဆိုတာကဟေ့အဖေးပို့မယ်အမေးပို့မယ်ဒါပါလေပုဂ္ဂိုလ်တ attva ကိုပါလေဩဒိတအရှိရပို့မယ်အနောက်ရပို့မယ်ဒါပုဂ္ဂိုလ်တ attva ကိုရည်မှန်းနေဩဒိတအထက်ပို့မယ်အောက်ပို့မယ်ဘေးပို့မယ်ညာပို့မယ်ဒါပါလေဩဒိတအနောဒိတကျတော့ဘသူရည်လို့ကိုမရည်ညွှန်းတော့ဘူးတကယ်လို့များဖះရှင်ကိုတော်မြတ်ကြီးမေတ္တာပို့တယ်ဆိုပါစို့ရည်ညွှန်းပို့မလားမရည်ညွှန်းမဲ့ပို့မလားပင်ကိုဓမ္မတတိအားဖြင့်ဖះရှင်ကိုတော်မြတ်ကြီးကဘသူပေါ်မှာမှအတက်ဖြစ်เสียမရှိတော့ဘူးအတက်မင့်လည်းမရှိတော့လို့အတက်ဖြစ်เสียလည်းမရှိတော့မရှိတော့ဘသူကိုမှရည်ညွှန်းเสียလည်းလို့တော့မရှိဘူးဒါကသူတို့သိတဲ့ရည်ညွှန်းတာကိုပြောတာသူတို့ကရည်ညွှန်းနဲ့ရည်ညွှန်းနဲ့ဆိုအတက်ဖြစ်လို့ဒီ cleaning ဖြစ်ဖို့လို့ပေါ့လေတခုခုစွဲပြီးတော့တခုခုကိုအဲ့ဓာကြီးကိုရည်ညွှန်းနေလို့ထင်နေတာဩဒိတရည်ညွှန်းနေဆိုတာအဲ့လိုမဟုတ်ပါဘူးလေဘုရားရှင်ကိုတော်မြတ်ကြီးလို့မရည်ညွှန်းမဲနဲ့လည်းပို့လို့ရှိတယ်အနောဒိတရည်ညွှန်းပြီးတော့လည်းပို့လို့ရှိတယ်ဩဒိတတချို့တချို့ဘယ်ပုဂ္ဂိုလ်ဘယ်တတ္တဝဘုရားရှင်ကိုတော်မြတ်ကြီးရဲ့မေတ္တာခံယူဖို့အချိန်ရောက်နေတယ်ဒါမှမဟုတ်အရေးကြီးနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်အတွက်စัจ java လာတစ်ခုလုံးမှာဖြန့်ထားတဲ့အနောဒိတမေတ္တာတွေကိုဘာလို့လဲစုပြီးတော့ဟိုဟိုဘယ်လိုခေါ်မလဲနေရောင်မှာအမှန်မလို့ဟို focus ဆွဲတယ်လို့ပေါ့အဲ့လိုတဦးတယောက်ကိုပြုတ်လိုက်တာအဲ့ဒါလို့ဩဒိတရည်စူးတာဒီ
ดีลูกูงานเนี่ยบาดอลุญาดอลุสระตะคุกมันบาดีเมตตาธรรมยောက်ตวายดีลูยามะอโจดิดีลูพยาโกสิกัดลามะดีลูตยาโกนาลามะดีลูตังฆาโรดิโกสิกัดลามะโลเอดิอโจดิดีปกโกเออโจอั่วตะบาลุดาเลยีซูดาตบ้อปอกลามะดีဒါမြင်မိမိတို့ဩဒိတနဲ့အဖေကျမ်းမာပါစေအမေကျမ်းမာပါစေစသည်အားဖြင့်ဆွေမျိုးတွေကျမ်းမာပါစေကိုနဲ့တဲ့တဲ့လူတွေကျမ်းမာပါစေအဲ့လိုဩဒိတလောက်တာဒီဘာတတ်နဲ့လုံနေတာလဲပြန်ကြည့်အမှန်ကမေတ္တာတို့ဗုဒ္ဓနုတ်တိတို့စသည်အားဖြင့်ဒါရီဟာဟိုကိုဆောင်တရား၄ပါးထဲမှာလည်းပါတာပေါ့အတုပတို့မရဏနုတ်တိတို့အတုပကမ္မထံတို့ဒီကိုဆောင်တရား၄ပါးဟာဗုဒ္ဓဘာသာဝင်တွေအမြဲကိုကြိုက်ထားဖို့ကောင်းအမြဲကြိုက်နေတဲ့မှာအနည်းဆုံးတော့မေတ္တာလေးကဘာဖြစ်ဖြစ်ပေါ့အားလုံးမှာမေတ္တာရှိတဲ့စိတ်ကလေးတော့ရှိဖို့ကောင်းတယ်ပေါ့လေမေတ္တာထားဖို့ကောင်းတယ်ပေါ့မေတ္တာဘာဝနာတော့ပွားဖို့ကောင်းတယ်ပေါ့လို့ဘန်တော်လေးပဲတရားနဲ့ပတ်သက်ပြီးဘာဝနာအလုံးနဲ့ပတ်သက်ပြီးအဲ့ဒီအလွယ်ဆုံးမေတ္တာကိုပဲလွှဲနေကြတာလေတပုတ်ကြီးအခုပဲကြည့်ကိုမေတ္တာပို့တာဒီအနောဒိတ်တဩဒိတ်တမှာအနောဒိတ်တအဆင့်ကိုခဏထားလိုက်နားလည်အောင်လို့ပြောပြခဲ့တာကဩဒိတ်တပြီးပြင်လည်းဘာအတွက်ဩဒိတ်တလောက်တာလေဟုတ်တယ်မလားဘာအတွက်ဩဒိတ်တလောက်တာလေဒီလူဖျားနဲ့တွေ့ဖို့ဒီလူတရားတွေ့ဖို့ဒီလူတန်ခါနဲ့တွေ့ဖို့ဒီလူဖျားတရားတန်ခါကိုယုံကြည်ကိုးကွယ်ဖို့ဒီလူကံကံရဲ့အကျိုးကိုနားလည်ပြီးတော့ကောင်းတာတွေကြီးပဲလှုပ်ဖြစ်ဖို့အမှန်ကိုကဖျားမဟုတ်ပြီမဲ့ဖျားစိတ်မျိုးတော့မလိုရမှာလေမွေးကြမွေးမွေးတကယ်အဲ့လိုလေးတော့ဖြစ်ရမှာပေါ့ဟုတ်တယ်မလားအဲ့လိုလေးတော့ဖြစ်စေချင်တော့ဒါကပြောပြောပြတာမွေးကြည့်ပေါ့ဟိုလိုပြောနိုင်ရင်ပိုကောင်းပါတယ်ဒီမေတ္တာကိုနားလည်အောင်ပြောတော့ဒေါသလေးနည်းနည်းပြန်ပြောမှာဒေါသကအဖေးမလို့စိတ်ဆိုးမှလားအမေးမလို့စိတ်ဆိုးမှလားမတည့်တဲ့လူမလို့စိတ်ဆိုးမှလားတည့်တဲ့လူမလို့စိတ်ဆိုးမှလားအကုန်စိတ်ဆိုးမှလားဒေါသစိတ်ဆိုးပုံကိုပြန်ကြည့်လေမေတ္တာကိုပြောရင်ဒေါသလေးလည်းပဲစာမရှိပေမဲ့နားလေအောင်ပြောမယ်ဩဒိတ်တဒေါသနဲ့အနောဒိတ်တဒေါသဟုတ်လားဩဒိတ်တဒေါသနဲ့အနောဒိတ်တဒေါသသဘောပေါက်လားအဲ့ဒါဆိုဩဒိတ်တဒေါသဆိုဒင်းချီကိုမချီဘူးငယ်ကလေးကငါမှတ်ထားတာအဲ့ဒါပါလေဩဒိတ်တဒေါသပေတော့ငါဘာပြောတာဆိုသူဩဒိတ်တလေးကြီးပဲလုံနေတာပေါ့အနောဒိတ်တကြတော့အမလီဘဒူးလာလာဟင်းဆိုအုံးလက်ရမ်းတာသဘောပေါက်လားအဲ့ဒီဒေါသကိုသဘောပေါက်ရင်မေတ္တာကိုသဘောပေါက်တယ်ဩဒိတ်တဒေါသနဲ့အနောဒိတ်တဒေါသနဲ့တဦးတယောက်ကိုရည်ရွယ်ပြီးဖြစ်ရတဲ့စိတ်ဆိုးမှုဒေါသနဲ့အကုန်လုံးပေါ်မှာရည်ရွယ်တာကိုမဟုတ်ဘဲနဲ့အကုန်လုံးပေါ်မှာစိတ်ဆိုးတာနဲ့ဘယ်သူကအားပြင်းဟုတ်လားဟမ်ကဲပြောတဦးတယောက်ပေါ်ရည်ရွယ်ပြီးစိတ်ဆိုးနေတာရယ်ဒေါသဖြစ်နေတာပေါ့တဦးတယောက်ကိုရည်ရွယ်ပြီးဖြစ်တဲ့ဩဒိတ်တဒေါသရယ်အကုန်လုံးပေါ်မှာဘာရယ်မဟုတ်ဘဲနဲ့ဟိအနောဒိတ်တဒေါသရယ်ဘယ်ဟာအကောင်လောဘတာလွယ်လေဘယ်ဟာလွယ်လေမိုင်းရင်နှစ်ခုလုံးလွယ်တယ်လိမ်မာရင်တော့နှစ်ခုလုံးမလွယ်ဘူးဒီသူတို့တော့ကျေးဇူးတရားမှာကိုဒီတစ်ခါပဲပြောဘူးတယ်တို့ကတော့ဩဒိတ်တဒေါသနဲ့အနောဒိတ်တဒေါသနော်တွတ်တွတ်နော်လူတွေကနော်ငါဘာထင်လဲဆိုပြီးတယောက်ယောက်ကိုများလေအဲ့ဒါပုံများသလားမသိပါဘူးနော်ဩဒိတ်ကပုံများသလားမသိဘူးဟုတ်လားဩဒိတ်များတာလားအနောဒိတ်များတာမောမမဒါဟိုပြောလို့တော့ရဩဒိတ်များတဲ့လူစီတို့ကလာရဲတယ်လေအနောဒိတ်ဆိုရင်တို့ပါပါသွားရင်ခက်တယ်အနောဒိတ်နားဆိုတို့လည်းမကပ်ရဲဘူးပေါ့အဲ့လိုပဲတဲ့မေတ္တာကိုအာယုံပြုကြည့်တဦးတယောက်ပေါ်မှာဩဒိတ်မေတ္တာပို့နေတဲ့သူရဲ့အနောဒိတ်မေတ္တာရှိနေတဲ့ပုဂ္ဂိုလ်ရဲ့အနောဒိတ်မေတ္တာရှိနေတဲ့ပုဂ္ဂိုလ်ရဲ့အနားများကပ်ရင်ကိုပါပါဖြစ်သွားအေးချမ်းတို့ဘလောက်အရသာရှိတာလဲတွေ့ကြည့်ပေါ့ဟုတ်လားဒါမြင့်မိမိတို့သဘောပေါက်လိုက်သမ်းပါတဲ့အခုမေတ္တာတွေကိုပို့တာခဏထားအောင်နော်မေတ္တာပို့တာခဏထားအောင်မေတ္တာထားထားတာလေးကိုလှုပ်ကြည့်အောင်မေတ္တာထားတာခဏထားအောင်မေတ္တာလေးရှိအောင်ရင်လို့ခဏခဏပြောနေပါတယ်မေတ္တာကပို့ဖို့ထက်ဘာလို့ပို့အရေးကြီးတာရှိဖို့အဲ့ဒီမေတ္တာတကယ်ရှိပြီဆိုရင်တဲ့ဩဒိတ်တွေအနောဒိတ်တွေမခွဲတော့ဩဒိတ်တွေအနောဒိတ်တွေမခွဲတော့ဘူးအကြောင်းကြီးငယ်တခုခုရှိမှသာလေဩဒိတ်တဝင်တာအကြောင်းကြီးငယ်တခုခုမရှိရင်ဩဒိတ်တလုတ်เสียမှာမရှိတော့ပါလေအနောဒိတ်တတို့ကလာလာပြောတယ်ဖုံဖုံတပြိတော့တို့မေတ္တာပို့ပါအောင်လို့ပြောလိုက်တယ်ငါအယူနဲ့ကလေးပဲမေတ္တာထားတာလို့ခေါ်အယူနဲ့ကလေးနဲ့ပဲမေတ္တာထားတာအဲ့ကြတော့တပြိတော့တို့လည်းအယူပါလို့လိုက်ပြောကုန်ပါတော်သေးတယ်ပေါ့တို့ကတို့ယူမှန်သိရင်လေအဲ့တော့ဩဒိတ်တမေတ္တာရဲ့အနောဒိတ်တမေတ္တာရဲ့မှာဘယ်ဟာဖြစ်ဖြစ်သူဟာနဲ့တို့ပါလေကောင်းတာပဲတဲ့အနောဒိတ်တမေတ္တာကအမြဲရှိရမယ့်မေတ္တာဩဒိတ်တမေတ္တာကအကြောင်းရှိရင်ရှိရမယ့်မေတ္တာသဘောပေါက်လားမသိဘူးအရှိအယနိုင်နေကြတော့အနန္တတ္တဝအနန္တဘာညာပေါ့လေဟုတ်တယ်မလားအဲ့ဒါကအနောဒိတ်တလားဩဒိတ်တလားအယတ္တိတဩဒိတ်တ
အရှိအယမမပြန်ပြီးတော့ပုဂ္ဂိုလ်ဩဋ္ဌိတဆိုတာရှိပေးတယ်အရှိအယမနေတဲ့ဘသူဟိဘသူဟိဆိုတာပေါ့လေအယတိတဩဋ္ဌိတပုဂ္ဂိုလ်ဩဋ္ဌိတလို့ဒီလိုရှိပါသေးတယ်ဒါစားတဲ့ပေထဲမှာပါတဲ့အတိုင်းမင်းကိုဆရာတော်ဘုရားကြီးတို့လည်းဒီလိုမြန်မာမှုပြုခဲ့တာပဲစားတဲ့ပါတဲ့တဲ့ဩဋ္ဌိတမေတ္တာကအခါအားလျော်စွာရှိရမယ်မေတ္တာအနောဋ္ဌိတမေတ္တာကအမြဲရှိရမယ်မေတ္တာမှတ်ထားလိုက်ပါတဲ့အမြဲရှိရမယ်မေတ္တာတတ်မရှိပါပဲလျက်ဩဋ္ဌိတလို့ကတော့ပဲဩဋ္ဌိတပဲရှိပဲရောက်မှလည်းမဟုတ်ဘူးဘလို့မှစွမ်းမှလည်းမဟုတ်ဘူးတဲ့ဖြစ်စီကျင်တာကပါတဲ့အနောဋ္ဌိတမေတ္တာအမြဲရှိရမယ်မေတ္တာမျိုးကိုဘာလို့လဲရှိအောင်ကြိုးစားအနောဋ္ဌိတမေတ္တာရှိအောင်ကြိုးစားတဲ့နေရာမှာနှစ်မျိုးပြောကြရရှိပါတယ်ဘလို့စိတ်မျိုးမွေးကြိုးစားရမလဲဆိုတော့ဘသူမှစိတ်ဆိုးစရာမရှိဘူးလို့လက်ခံရင်တမျိုးအလုံးဟာကျေးဇူးရှင်တွေကြီးပဲကျေးဇူးတင်စရာတွေကြီးပဲလို့လက်ခံရင်တစ်မျိုးနှစ်မျိုးပါသဘောပေါက်လားမသိဘူးအနောဋိတမေတ္တာနဲ့မိမိတန်တမ်းမှာမေတ္တာဓာတ်တွေအမြဲရှိချင်ပါတယ်ဆိုရင်စိတ်ဆိုးစရာဒေါသဖြစ်စရာတယောက်တဦးတယောက်မှမရှိပါဘူးဆိုရင်ဘာဖြစ်မလဲမေတ္တာရှိဒါမှမဟုတ်လို့ရှိရင်အလုံးဟာငါရဲ့ကျေးဇူးရှင်ကြီးပဲဆိုရင်လည်းပဲမရှိဘူးလေမေတ္တာရှိပြီလေကကျေးဇူးရှင်မှမေတ္တာမရှိဘူးဆိုရင်ဒီလူပဲတော့တုံ့ဆောင်မလို့ပြောတတ်မအောင်ခိုင်းဟုတ်တယ်မလားအားလုံးကကိုယ့်ရဲ့ကျေးဇူးရှင်ကြီးပဲဆိုရင်အလိုလိုဘာဖြစ်သွားလဲမေတ္တာရှိသွားပြီကိုကိုကိုမေတ္တာရှိတဲ့သူဟုတ်မဟုတ်သိချင်ရင်တွေးတဲ့သူတိုင်းကိုစိတ်မဆိုးရင်မေတ္တာရှိနေပြီတွေးတဲ့သူတိုင်းကိုကျေးဇူးရှင်ဟဲ့ကျေးဇူးရှင်ဟဲ့လို့သဘောပေါက်ရင်မေတ္တာရှိနေပြီအခုတင်တန်းသူတင်တန်းသားတွေကတို့ကျေးဇူးရှင်နေဟုတ်တယ်မလားတသူတို့လာနားထောင်ပေးရှာလို့တို့ကတယောက်မှမလာရင်တို့လည်းကုတူရမှာမဟုတ်ဘူးလေဟုတ်လားကဲကျေးဇူးမရှိဘူးလားရှိလားကဲတို့နဲ့နားထောင်တဲ့သူတွေနဲ့ဘယ်သူကကျေးဇူးရှင်ဟာမဟုတ်ဘူးနင်တို့ကကျေးဇူးရှင်မနင်တို့နားထောင်ပေးလို့အောင်မအောင်မဟာပေးပေးမယ်မလာလဲရတာပဲမလို့ပြောတယ်မဟုတ်ဘောဘောတန်တယ်မလို့ပါနဲ့အဲ့ဒါလေးကိုတတိထားအားလုံးဟာစိတ်ဆိုးစရာမရှိဘူးလို့မြင်ရင်အလုံးဟာယံသူမဟုတ်ဘူးလို့မြင်အကုန်လုံးဟာကျေးဇူးရှင်လို့မြင်အဲ့ဒီသူကလည်းမေတ္တာရှိနေတယ်ပြောတော့ပြောရမှာပေါ့လေဒါမှမဟုတ်သိတော့မပြောချင်ဘူးဆိုတော့ကိုတော်ဆေးအကမခံမင်းနဲ့ပါဇက်ထည့်ထည့်လိုက်တာကိုအပြစ်ကိုပြောသေးတာပဲပြောတော့ပြောမယ်ခေါင်းကလေရင်နဲ့မန်းလေးသွားတော့လေရင်ပေါ်မှာဆရာတော်ကြီးတစ်ပါးနဲ့ကိုနဲ့ကတ်ထိုင်ကတ်ထိုင်တော့အဲ့ဆရာတော်ကြီးနဲ့ကြုံတာပေါ့လေနာမည်ကြီးပါပဲဟုတ်ကြတော့ဦးဇင်းတို့ဆုံတော့ဦးဇင်းလာကြိုတဲ့တခါကလည်းပဲတရားပွဲအတွက်လာကြိုတဲ့တခါကလည်းအဲ့ဆရာတော်ရဲ့တခါပဲ။နောက်တော့ဟာတဲ့ဆရာတော်ဖုံဖုံနဲ့အဲ့ဆရာတော်တွေ့တာအေးတွေ့တယ်တော့ငါနဲ့တူတူကတ်ထိုင်တာပဲလို့မင်းတို့ဆရာတော်ကွာလို့နာမည်ကြီးတာလို့ဘာတွေကြောင့်ကြီးတာတော့အုံဖွတ်ကြောက်တော့ပါအုံဖွတ်တော့မဟုတ်ဘူးခင်ဗျာနဲ့ဒီတိုင်းနာမည်ကြီးတာပါပဲနဲ့အေးအေးတို့ဒါနဲ့ဒီကောက်ပြောလိုက်တယ်မင်းတို့ဆရာတော်ကတော်တော်ဒေါသကြီးသလားလို့မော့ကြည့်တယ်အဲ့ဒီတခါဖုံးမဟုတ်လေခရရဖုံးဖုံးဘယ်လိုလုပ်ပြီးတာတော့ ਨੇ ဘလို့မတော့တိလာရတော့မဟုတ်ဘူးကတော့ငါဘေးကတ်ထိုင်သူလည်းမျက်စိမိတ်ပြီးတော့လိုက်သွားတာပဲလေမြန်မောငါလည်းမျက်စိမိတ်ပြီးတော့လိုက်သွားတာပဲလို့ဒါပေမဲ့ငါแท้မှငါ့ကိုမအေးတော့ဘူးပူလာတယ်လို့ဟိုဒါဆရာတော်ကိုပြစ်မာတာမဟုတ်ဘူးလေဟိုတကယ်ဆရာတော်ကိုလေးစားတာလေးစားတာတပိုင်းပေါ့အဘိဓမ္မာနဲ့ပတ်သက်ပြီးပြောတာပါတကယ်ဒေါသဓာတ်ခံရှိတဲ့သူများကြတော့ဟိုဆရာတော်တန်ခါတော်ကိုလေးစားတယ်နော်ဒါနဲ့မဆိုင်ဘူးနော်တကယ်ဒေါသဓက်ခံရှိတဲ့လူကြတော့ဒီဟိုအနာမှာဗာဖြစ်လေဟိုလုံးဝလုံးဝဒီဒေါသဓက်ခံကကူးတယ်တကယ်မြေတန်ဓက်ခံရှိတဲ့ဆရာတော်ကြီးများရဲ့အရေးကတ်သွားတော့လည်းပဲဗာဖြစ်လေအေးချမ်းရောအကူနာကလေးတွေကတ်တာများလားမကတ်တာများလားဟမ်အဲ့တော့အပြန်မုတ်ဝဲဝဲသွားလို့ပေါ့အဲ့ဒါတော့ဟုတ်တော့အပြန်မုတ်ကိုကျွေးလို့ပေါ့မုတ်မကျွေးရင်ဘယ်ဟိုဖြစ်မှာတော့မြစ်တာဆိုတာအဲ့ဒီသဘောပါသမဘာဝပိစုပ္ပထာနောဆိုတာတကယ်ကိုကိုတိုင်းလေးအေးတယ်ကိုဘေးကလူတွေလေအေးတယ်မြစ်တာတက်ကိုမှရှင်အီမန်သိပါတယ်ဦးဇင်းတို့ဟိုမဟာပဲပြောပြောပေါ့လေဒီသင်္ဍန်းဟာတစ်ချိန်တစ်ချိန်မှာတော့တခုခုတော့ကျင့်စရာပါမှာပါပဲတခုခုကျင့်စရာလေးကိုတော့ဘာလို့မလဲကျင့်ကျင့်ပေါ့ငါတို့မြစ်တာစိတ်မွေးလို့ရတဲ့ဒီဘဝမှာမြစ်တာစိတ်မမွေးလို့ပြဿနာတွေတော်တော်ရှုပ်နေတာငါတို့တတိဟာမြစ်တာစိတ်မွေးလို့ရတဲ့ဒီလူခန္ဓာကိုယ်ကြီးရတော့မေတ္တာစိတ်မွေးလို့ရတဲ့ဒီစိတ်ကြီးရတော့မေတ္တာစိတ်မွေးတယ်ဆိုတာကလည်းဘသူကိုမြင်မြင်ယံသူလို့မမြင်ဘူးဘသူကိုမြင်မြင်ကျေးဇူးရှင်လို့မြင်တယ်ဒီမျက်စိလည်းပါတော့ဒီမျက်စိအကြောင်းပြုပြီးမေတ္တာစိတ်ကလေးမွေးနိုင်တော့
ดีนะอาจารย์พี่วิมิตาสิ่งนี้มวยไหนน้องดานี้มาดีบอกว่าดีขนาดยาน้องมาดีมิตาสิ่งมามามวยกูหลอกเนี่ยนางก็มองไม่ได้ไม่ได้ก็มองสู้กูสู้ได้ไม่ได้ไม่สู้เลยสู้ได้ดูเด็กเป็ดจีบสิ่งสู้สิ่งลู่อ่ะน้องตัวโตกูสู้จริงลู่ได้สู้ได้ปะเด็กสิ่งสู้สิ่งลู่อ่ะสิ่งกูเปล่านะเด็กอายุเนี่ยเซ็งปีละแต่ก็มาอีเดียวเซ็งปีละอุ้งเส้นลีไอ้ลีอะเท่จังเท่ระเบิดอุ้งเส้นลูกมันเบี้ยวอุ้งเส้นลีอุ้งเส้นสิกาลีอุ้งเส้นลีเรื่องของอุ้งเส้นสิกาลีหัวจริงสิกูไม่ชิดอะไรหัวสิกาลีร้อยแบบนี้แต่เราเบี้ยวบินเลยไม่รู้มาหัวสิกูที่ทำไม่ชิบูเข้าใจมั้ยล่ะที่เช้าเส้นสั้นจีโน่ไม่รู้คนมาเลยสิกูที่ทำไม่ชิบูไม่รู้คนมาเลยโอ้มิตรพี่เสียไม่ชิบูอากงหลวงเจ้าดูสิเนี่ยอากงหลวงมิตรสิเนี่ยลูกกูตัวจีไรกูไม่อีหูละอีละอีเลยคือแม้อายาบายาပြောလိုက်ซ้ําแม้ไม้ปုံเนี่ยบดุฐานเนี่ยทูจินโลใส่ซูอ่ะราတော့บดุကိုย้ายตัดจินโลใส่ซูอ่ะราတော့โดดาဆိုတာပေါ့ပေါ့မလုံးနဲ့เนาะโดดาဆိုတဲ့កောင်ကပြောတယ်မင်းใส่ซูយုံซูနေបាន ਨੇ ថាបាត់ตัดလိုက်တော့ဒီកောင်ပြောတယ်ဟုတ်တယ်မို့လားအဲ့တော့ကိုယ်ကတွေ့ကြည့်บดุကိုฐานเนี่ยทูจินโลใส่ซูอ่ะราတော့บดุကိုย้ายตัดจินโลใส่ซูอ่ะราတော့บดุကိုตะแหน่เนี่ยปิดจินโลใส่ซูอ่ะราတော့ဟုတ်လားกูก็เปลี่ยนมีบ่ใส่ซูดออกมาใส่ซูดออกใส่กระเดซูอยู่เนี่ยใจล่ะเปลี่ยนออนไลน์มาออนไลน์อ่ะมาใจอ่ะไอ้บดุเปลี่ยนออจินโลใส่ซูดาเนี่ยตะซึ้งเตบดุก็ด่าเนี่ยโทจินโลใส่ซูดาเนี่ยตะซึ้งเตบดุก็ตัดโลตัดฉินโลใส่ซูดาเลยไอ้กูอ่ะตัดดอกไก่กูอ่ะตุตัดดอก तू อ่ะกอบ้ายุ่งมาไม่หุบเว้ย तू อ่ะงี้ขันมาล่ะนี่ไม่ขันน่ะกูเปลี่ยนไม่ย้ายกูล่ะไก่ใส่ซูดิใส่ซูดิตัวออจินโลบดุก็ออจินโลใส่ซูดาล่ะเลยบดุโกฐานะโทจินโลใส่ซูอ่ะดาเลยบดุโกตัดฉินโลใส่ซูอ่ะดาเลยบดุเยอายไกโกอ่ะเปลี่ยนขันญินโลใส่ซูอ่ะดาเลยหุล่ะโหกงๆပြောมั้ยกวยเบเบอฉุแท้จาจินโลใส่ซูอ่ะดาเลยหุตมุล่ะเบซี้ยงยောက်ฉินโลใส่ซูย่ะดาเลยเบเยสกะยောက်ฉินโลตั่วจีตะมาไกอั้นโลမျိုးใส่ซูเสียบาชิโลပြောทําอ๋ออะคูတော့เลยไอ้ใส่ซูดาอคงมาซองอ่ะได้ละกานายใส่ซูน่ะအမေလောက်တဲ့လူကလည်းသမီးစိတ်ဆိုးသမီးလောက်တဲ့လူကလည်းအမေစိတ်ဆိုးဘာရဲမဟုတ်ဘူးမင်းအမေနဲ့သမီးနဲ့ဆိုဟိုလိုတော့ကွာတယ်ပေါ့လေအမေကတော့ဟိုပလက်ဖောင်းဈေးမှာဟိုပါမင်းရပြီးသားလေစီရင်နဲ့ပိုင်နေသူလို့သူကသမီးကိုဝန်းတိုင်းစိတ်ဆိုးလို့ရတယ်လေသမီးကြတော့ဟိုပါမင်းမရသေးတော့ငရေကြီးမှာဆိုးရကောင်းမလားကြိတ်ပဲခံရမလားမဆိုးပဲနေရကောင်းမလားတွေ့ကြည့်လို့တေချာစဉ်းစားကြည့်တော့စိတ်ဆိုးတယ်စိတ်ဆိုးတယ်ဆိုတာအော်ခြင်းလို့စိတ်ဆိုးတာလားဓာတ်နဲ့ထိုးခြင်းလို့စိတ်ဆိုးတာလားတနတ်နဲ့ပြစ်ခြင်းလို့စိတ်ဆိုးတာလားပတ်ခြင်းလို့စိတ်ဆိုးတာလားကိုပြန်အယိုက်ခံခြင်းလို့စိတ်ဆိုးတာလားရဲစခန်းရောက်ခြင်းလို့စိတ်ဆိုးတာလားဆေးရုံရောက်ခြင်းလို့စိတ်ဆိုးတာလားအချုပ်ထောင်ကျခြင်းလို့စိတ်ဆိုးတာလားဟာကောင်းတာရှိတော့ကံပြောသမ်းမအောင်ကဲသူမဆိုးရတော့ဘူးပေါ့ဟမ်မရပါဘူးနင်ပိန်တဲ့သူကပိုဆိုးတယ်ပိန်တဲ့သူကစိတ်ဆိုးတယ်ဟုတ်တယ်ဒီဘဝများတော့အချင်းကတော့ဝါတဲ့သူကလောဘကြီးပြီးတော့ပိန်တဲ့သူကဒေါသကြီးတယ်။အော်ပဲပိန်တဲ့သူပြောလို့ဝါတဲ့သူကလွတ်ပြီးအောင်မေး။ဒါလေးတဲ့တချို့ကမလဲအရှင်ဖျားလဲတချို့ကတော့ဝါလည်းမဝဘူးပိန်လည်းမပိန်ဘူးအဲ့။အနေတော်ပဲတဲ့မောဟကကြီးတာ။အနေတော်ကြမောဟကကြီးတာမလို့ပါနဲ့ကျင့်စီခြင်းပါလေ။ဟုတ်လား။စိတ်ဆိုးစရာတကယ်လည်းမရှိပါဘူးစိတ်ဆိုးရင်ဆိုးကြိုးကြီးပါပဲ။ဒုထောအထာဏဇာနာတိဒုထောဓမ္မနပတတိတုတ်ထော့စိတ်ဆိုးနေတဲ့ပုဂ္ဂိုလ်ဒီအမျက်ထွက်နေတဲ့ပုဂ္ဂိုလ်ဒီအထာဏဇာနာတိအကျိုးကိုလည်းမသိဘူးဘာကျိုးဟဲ့စိတ်ဆိုးလို့ရှိရင်ဆေးရုံရောက်မယ်ခန်းရောက်မယ်အချုပ်ရောက်မယ်ဆိုတဲ့အကျိုးကိုလည်းမသိဘူးဒီအကျိုးကကောင်းတဲ့အကျိုးကိုပြောတာမဟုတ်ဘူးနော်ဖြစ်လာမဲ့ result ကိုပြောတာအဲ့ဒီအကျိုးကိုမသိဘူးကောင်းတဲ့ result ကောင်းတဲ့အကျိုးဆိုးတဲ့အကျိုးမှာဒေါသဖြစ်ရင်ပါလေဆိုးတဲ့အကျိုးပဲဖြစ်မှာပဲတုတ်ထော့အထာဏဇာနာတိတုတ်ထော့ဓမ္မနပတတိတရားလည်းမမြင်ဘူးတဲ့စိတ်ဆိုးနေတဲ့သူကတရားလည်းမမြင်ဘူးတဲ့ဘာတရားလဲဆိုတော့ဓမ္မသဘောတဘာဝသဘောတရားတွေကိုဘာမှမမြင်ဘူးခဏခဏလည်းပြောခဲ့ပါတယ်တက်စီဟာတက်စီပဲထွန်ဆက်ဟာထွန်ဆက်ပဲလို့ခဏခဏပြောခဲ့တယ်သူသဘောနဲ့သူဖြစ်နေတာကိုကိုကဘာစိတ်ဆိုးစရာလို့လဲဒေါသနဲ့ပတ်သက်ပြီးပြောခဲ့ပြီးသားအဲ့တော့ဒုထောအထာဏဇာနာတိဒုထောဓမ္မနပတတိတဲ့ဘလို့မှစိတ်ဆိုးတဲ့အလုပ်ကဘလို့မှမဖြစ်နိုင်တယ်လို့အာဒုထောလို့ပြန်တွက်လိုက်စိတ်မဆိုးတတ်တဲ့သူဟာစိတ်မဆိုးတတ်တဲ့အတုတ်ထောအာဒောသောတောင်မှာအဒောသကမေတ္တာအဒောသနဲ့တခြားအဒောသရှိသေးတယ်မေတ္တာပဲပြောမေတ္တာအကျိုး17မျိုးဆိုတာရှိတယ်တကယ်မေတ္တာရှိပြီဆိုရင်တကယ်မေတ္တာရှိပြီဆိုရင်စားလို့လည်းဝင်တယ်အိတ်လို့လည်းပြောတယ်တဲ့မိမိတို့အိတ်မရပါဘူးအိတ်မရပါဘူးဆိုရင်ကိုကမြေတုံကြီးဖြစ်နေလို့စားလို့လည်းမဝင်ဘူးဆိုရင်ကိုကဘာဖြစ်လို့လဲ
မြေတတုံးကြီးဖြစ်နေလို့ဘသူကိုမြေတတုံးတာတော့ဆိုကိုကိုကိုတော်မြေတာတုံးနေတာကိုကိုကိုတော်စားကောင်းအောင်မစားခြင်းအိတ်ကောင်းအောင်မအိတ်ခြင်းစားကောင်းအိတ်ကောင်းနီးသိပါလျက်ကနဲ့မကျင့်တာဒီကိုကိုတော်ဟိုတော်မြေတာမရှိလို့ဘုန်းတော်တပည့်တော်အိတ်မပြောဘူးဖရာလည်းဘာမလို့နဲ့လည်းတရားလေးပါလေဟောပြုံဖရာဆိုတော့ပြောလိုက်တယ်နင်းမြေတတုံးမဟောဘူးလို့ဟုတ်တယ်လို့မြေတာကိုကိုကိုတော်မှမြေတာမရှိတဲ့လူဘာဟောเสียလို့တုံးကောင်းအဲ့တော့သိချပြန်ကြည့်ပါမေတ္တာရဲ့အကျိုးကလည်းနိုင်လို့ကိုမရဘူးဒေါသရဲ့အကျိုးနဲ့နိုင်လို့ကိုမရဘူးသမုဒ္ဒရာဟိုဘက်ကန်ဒီဘက်ကန်မကကွာပါတယ်တဲ့ညီပြင်းနဲ့ဟိုကောင်းကင်လို့ကွာပါတယ်တဲ့သူတော်ကောင်းတရားနဲ့မသူတော်တရားဟာအလွန်အလွန်ပဲကွာပါတယ်တဲ့ဒါကြောင့်မို့မေတ္တာအကြောင်းကြားဘူးတုံးမေတ္တာအကြောင်းကြားဘူးပြန်တော့လေကြားဘူးတဲ့အလျောက်နားလေတုံးနားလေပြန်တော့လေနားလေတဲ့အလျောက်ကျင့်နိုင်တုံးကျင့်ပါတဲ့မေတ္တာဆိုတာကြားဖို့ဘုံလွယ်ဘူးမေတ္တာစကားခွေးတွေနွားတွေတိရိစ္ဆာန်တွေတွားဖြစ်ရင်မေတ္တာဆိုတာကြားဖို့မလွယ်ဘူးသူတို့ချင်းချင်းမေတ္တာဆိုတဲ့စကားလုံးပြောမှာမဟုတ်ဘူးဟုတ်တယ်မလားတကယ်လို့လူတစ်ယောက်ကပြောလို့ဆရာတော်တန်ခါတော်တွေကဟောနေလို့အတန်ချက်စီချက်ဆက်ကြီးနဲ့ချက်ချန်နဲ့ဖွင့်တာခွေးတွေနာတွားကတ်ချတာမေတ္တာကြားလေပဲမေတ္တာအထိပဲကိုနားမလဲဘူးဟုတ်တယ်မလားနားလေတဲ့ထားအောင်နားလေတဲ့ထားအောင်နားလေပြီးတော့ကျင့်ပြဖို့လေမလွယ်ဘူးကျင့်နိုင်တဲ့စွာရှိဖို့မလွယ်ဘူးတဲ့အဲ့ဒါကြောင့်မို့မေတ္တာဆိုတဲ့စကားကိုအခုကြားလဲကြားရတုံးနားလဲနားလဲနိုင်တုံးကျင့်လဲကျင့်နိုင်တုံးတုံးကလေးကမဟုတ်တော့ပါဘူးဒီလူတွေဟုတ်တယ်မို့လားအဲ့ဒါလေးတော့မေတ္တာကိုကျင့်ပါဒါမေတ္တာကိုပြောလိုက်ရင်ဉာဏ်နဲ့သွားလိုက်တော့မေတ္တာကိုလည်းကျင့်ပညာကိုလည်းကျင့်အကုန်ကျင့်ပေါ့လေတရားကိုလည်းကျင့်အကုန်ကျင့်ပေါ့အဲ့တော့မေတ္တာနဲ့ပတ်သက်ပြီးကြားရဖို့ရအလွန်အလွန်ခင်းကြီးပါလေကြားပြန်တော့လေတဲ့လူလူချင်းမေတ္တာအကြောင်းကြားပြန်တော့လေနားလေတဲ့လူကရှားပါလေတဲ့နားလေတဲ့လူရှားနားလေတဲ့ဆိုပြန်တော့လေပဲလိုက်ကျင့်နိုင်တဲ့လူအခုမိမိတို့ကကြားတဲ့လူလားနားလေတဲ့လူလားကျင့်နိုင်တဲ့လူလားတော်သေးတဲ့ဘောကြားအောင်ဆိုတော့တော်သေးတာဒေါသကိုပင်လက္ခဏာပညာကိုတတဝပညာကိုအာယုံပြည့်ကြည့်ကြည်လင်အေးမြစွာဖြစ်နေသောအခါအပမင်းညာအဘမညာဗြဟ္မဝိဟာရ၌ပါသောမေတ္တာဟုဆိုရ၏ထို့ကြောင့်မေတ္တာစစ်မှန်သမျှတရကိုမှအာဒေါသကြီးသည်တဲ့လို့တော့အာဒေါသဟုသမျှကိုကမေတ္တာမြည်၏ဟုဗမတ်သင်တတဝပညာကိုအာယုံမပြုဘဲဖျားဖူးတရားနာစသောအခြားကုသိုလ်အရာ၌မေတ္တာမဟုတ်အာဒေါသသာတဲ့သောတော်ကပြောခဲ့တယ်ဖျားဖူးတရားနာမှာမေတ္တာမဟုတ်အာဒေါသသာအာယုံကွာလို့ဒီလိုလေးပြောကြည့်မယ်အာဒေါသနဲ့ဒေါသနဲ့အာဒေါသနဲ့ဒေါသနဲ့အာဒေါသနဲ့ဒေါသနဲ့ဟာဆန့်ကျင်ဘက်ပါပြိပါအာဒေါသနဲ့ဒေါသနဲ့ဟာဆန့်ကျင်ဘက်ပြိပါတနည်းပြောပါဆိုရင်မေတ္တာနဲ့ဒေါသနဲ့ဟာဆန့်ကျင်ဘက်ပြိပါဒေါသအပူနဲ့မေတ္တာအပူနဲ့ကမေတ္တာအေးအေးနဲ့ကဆန့်ကျင်ဘက်กว่าဆန့်ကျင်ဘက်กว่าနောက်တစ်မျိုးပြောမယ်ဒေါသအပူနဲ့မေတ္တာအေးအေးနဲ့ကกว่าနောက်တစ်ခုကမေတ္တာအေးနဲ့တဏှာလောဘရာဂအပူနဲ့ကြတော့တူတူလိုလိုဖြစ်တယ်လောဘလည်းအပူအက္ခိဒေါသလည်းအပူအက္ခိမောဟလည်းအပူအက္ခိရာဂက္ခိဒေါသက္ခိမောဟက္ခိလို့ပါဠိတော်မှာဆိုပါတယ်ရာဂလောဘကလည်းမီးပါဒေါသကလည်းမီးပါမောဟကလည်းမီးပါဒီနေရာမှာမေတ္တာနဲ့ရှင်ပြောရင်ဒေါသမီးကအပူပါမေတ္တာကအေးပါမေတ္တာကအေးအေးပါရာဂလောဘမိကအပူပါဒါပေမဲ့ရာဂပူပုံနဲ့ဒေါသပူပုံနဲ့မတူဘူးဒါကြောင့်မို့ရာဂအပူနဲ့မေတ္တာအေးအေးနဲ့ဟာတူတလို့လို့ရောနေတတ်တယ်တူတလို့လို့ရောနေတတ်တယ်ဒါဖြစ်လို့လဲဆိုလို့ရှိရင်ဒီဘောင်ဟိုဟိုဘယ်လိုခေါ်မလဲရေခဲတစ်တာတွေဘာတွေကအေးတာလားပူတာလားအေးတာလားပူတာလားရေခဲပြောပါတော့ကရေခဲကအေးတာလားပူတာလားပူလွန်းရင်တအားအေးတာဟုတ်လားပူလွန်းရင်တအားအေးတာသူတို့သိပ္ပံပညာတို့သိတဲ့ဟိုဖလော်တို့ကဘာပြောတော့အဆုံးဆုံးတော့တစ်ခုရောက်သွားရင် reverse ပြန်လဲတာပဲလို့အပူဆုံးသွားရင်ဘာရောက်မှာလဲအေးရောက်မယ်လို့ဒီလိုပြောတာကိုဟုတ်တယ်မလားဒါပေမဲ့သူတို့အသုံးလုံးနဲ့သူတို့ဝေါ်ဟာတာကတော့မှန်ရင်မှန်လေဒါပေမဲ့အပူဟာအပူပါပဲလူတွေအထင်ကလားအေးတယ်ထင်တာညီခဲ့ရပါလေအပူပဲညီခဲ့ရအပူပဲဒါမဲ့လူတွေကတော့မထင်တာနဲ့အေးလို့ထင်တာဒါမဲ့ရာဂဟာတကယ်တမ်းကျတော့ဗာလေအပူပဲ
ဒါပေမဲ့လူတွေကဘာထင်တာလဲပြီးတယ်ထင်တာကိုကသူ့ကိုချစ်ခင်ရင် तू ကလည်းကိုကိုချစ်ခင်ရင် तू ကလည်း तू လိုချင်တာကိုပေးရင်ကိုလိုချင်တာလဲ तू ပေးတယ်အဆင်ပြေတာပေါ့အဲ့ဒီကိုလိုချင်တာကို तू ပေးတာဒီပါလဲ तू ထဲမှာမပေးဘဲမနေနိုင်လို့ကိုဘာဖြစ်လဲလဲပူလုံးလို့ပေးတာ तू လိုချင်တာကိုပေးပြန်တော့လေပဲကိုမပေးဘဲကိုမနေနိုင်လို့ဘာဖြစ်လဲပေးတာပူလုံးလို့ကိုပေးတာတော့ဆိုပါတော့တဦးနဲ့တဦးတယောက်နဲ့တယောက်မိဘနဲ့သားသမီးခင်မွန်းယောက်ျားနဲ့ဇနီးမယားစသည်အားဖြင့်တဏ္ဍာကတဏ္ဍာပီမနဲ့လူတဘာဝနဲ့ချစ်ကြခင်ကြတာကိုမေတ္တာနဲ့ရောလွန်းလို့ပြောတာတယောက်ကိုကူညီတယ်ကူညီတယ်ဆိုတဲ့နေရာမှာမေတ္တာနဲ့ကူညီတာလည်းရှိတယ်မပေးဘဲမနေနိုင်လို့ကိုပေးလိုက်ရတာလည်းရှိတယ်သူ့ကိုမှငါဒါမပေးရရင်မနေ့ကပဲဦးဇင်းရဟန်းအမတယောက်နဲ့တွေ့တယ်ကျဲမကြီးကလည်းမကောင်းဘူးသူကနာရီတစ်ခုကိုဟိုးနေဘက်ကိုသွားမလို့တဲ့။အနည်းကျမကြီးကောက်လို့လားမကောင်းဘူးဖင်အားနဲ့ဒါပေမဲ့နာရီဆိုတော့သွားရမှာပေါ့တဲ့သွားပေါ့လို့။ဒီလိုသူသွားမှာပေါ့ဆိုသွားပေါ့ကိုကဘုံကြီးပါဆိုင်လုံးကိုနဲ့။သူသွားမယ်ဆိုသွားပေါ့။ဘာဖြစ်လို့တော့အဲ့ဒါမေတ္တာရှိလို့လားပူလို့လား။ပူလို့နော်။ပူလို့ကိုဘာပူတာလဲ။ဟောအရင်တော့ကဒီလိုဟိဒီလိုအရင်တော့ကရုံးမှတူတူနေခဲ့တယ်ဒီလိုအရင်တော့ကအောင်းတူတူတက်ခဲ့တယ်အရင်တော့ကအယောင်းဝဲတူတူလောက်ခဲ့တယ်အဲ့ဒါတွေကထင်းနေပေါ့။အဲ့ဒီအာယုံပုံရိပ်တွေပါလေချင်းနေပေါ့ဟာအဲ့လိုဆိုရင်သူ့ဘော်ကိုကကောင်းမှကို့ဘော်လည်းကောင်းထားဘူးတဲ့သူ့ဘော်ကိုကကောင်းမှကို့ဘော်လည်းကောင်းထားဘူးတဲ့မကောင်းရင်တော့ဒုက္ခပါပဲဆိုမီးတွေကတောက်တာကိုဟုတ်လားသဘောပေါက်လားမသိဘူးအဲ့တော့နာရီတွေတာရီတွေဆိုတာအကန်းမေတ္တာရှိလို့သွားတာလားပူလို့သွားတာလားဒီသင်္ကန်းရောပြိုးလိုက်ရင်တော့ဟုတ်လှုပ်လိုက်ရင်တော့တို့ကျင်အဲ့ဒါလေးကိုသဘောပေါက်လိုက်တော့မနေနိုင်လို့အမလေးဘာကိုချစ်အောင်လေအမေလုပ်တဲ့လူကနေတိုင်းချက်ကျူးရတာမနေနိုင်လို့ဒါကုန်များကြီးကြီးကျယ်ကျယ်မေတ္တာပဲဆက်သူမအေးဘူးလားဆိုတော့ဗာလေအေးတယ်ဘာလို့အေးတာလဲဆိုတော့တစိမ့်ကိုချစ်တာရဲ့ကိုသားကိုချစ်တာရဲ့ဘယ်ဟာပိုဂိတ်ဆုံးအဲ့ဒါဂိတ်ဆုံးလို့သူကအေးတယ်ထင်နေတာဟုတ်လားဂိတ်ဆုံးလို့အေးတယ်ထင်နေတာပိုးကိုပူတယ်သဘောပေါက်လိုက်ပါဟိုဒေါသပူပုံပူနီးလောဘပူပုံပူနီးမောဟပူပုံပူနီးကိုနားလေအောင်ပြောပါနဲ့လောဘဗလာကပူပုံပူနီးကဟိမပေးဘဲမနေနိုင်လို့ကိုပါလေပေးတာမယူဘဲမနေနိုင်လို့ကိုယူတာသဘောပေါက်လားမသိဘူးလူနားလေအောင်ပြောရင်မကောင်းတဲ့လို့ကိုပေးရတာမကောင်းတဲ့လို့ကိုယူရတာပထမတုန်းကကိုကမပေးဘဲမနေနိုင်လို့ကိုပေးခြင်းလုံးလို့ကိုပေးတာမယူပဲမနေနိုင်လို့ကိုယူခြင်းလုံးလုံးကိုယူတာပေးဟဲယူဟဲပေးဟဲယူဟဲကျွေးဟဲမွေးဟဲကျွေးဟဲမွေးဟဲနဲ့ဟိုနီတာရဲလေးတုန်းကချစ်လာတယ်လေမိဘတွေကအွေရောက်လာပြောစကားနားမထောင်တော့မကောင်းတတ်လို့ကိုပူလုံးလို့ပါဖြစ်တယ်ပေးရတာမကောင်းတတ်လို့ကိုပူလုံးလို့ကျွေးရတာယူရတာကွာသွားတယ်ဘာတွေနဲ့ကွာတာလဲဆိုရင်မေတ္တာနဲ့ကွာတာမေတ္တာအတော်သားကိုနားလေအောင်ပြောရင်ဟေးမနေနိုင်လို့ကိုပေးရတာမျိုးမေတ္တာမှာမရှိပါဘူးမနေနိုင်လို့ကိုကျွေးရတာမျိုးလဲမေတ္တာမှာမရှိပါဘူးမနေနိုင်လို့ကိုငါယူရတာဆိုတာလဲရှိပါဘူးသဘောပေါက်လားမသိဘူးမေတ္တာအကြောင်းကိုဒီသဘောတွေပြောခဲ့ပါတယ်မေတ္တာကိုတော်တော်ဟိုတညာညသုံးညလောက်ကြီးပြောခဲ့ဘူးတယ်ဒါဒီလူတွေရဲ့ဟိုစိတ်နဲ့အခြေအနေပေါ်မူတည်ပြီးတော့စိတ်ကိုလွတ်ပြီးတော့ပြောကြည့်ပေးတာပေါ့လေအဲ့တော့မေတ္တာဆိုတာဟိမကောင်းတတ်လို့ဆိုတာလဲမရှိဘူးမနေနိုင်လို့ဆိုတာလဲမရှိဘူးကိုုံကုံပြောလိုက်မယ်အကျင့်ပါလို့ဆိုတာလဲသဘောပေါက်လားမသိဘူးလူတွေထင်းနေတာကမေတ္တာကိုအကျင့်ပါလို့ပို့ရင်မေတ္တာဖြစ်ပြီးအောင်းမေ့နေတာမနေနိုင်လို့ပို့တာမျိုးမရှိဘူးမေတ္တာမှာမကောင်းတတ်လို့ပို့တာမျိုးလည်းမရှိဘူးအချိန်မှန်မို့လို့ပို့အောင်မှာပဲဆိုတာမျိုးမရှိဘူးအကြောင်းအားကြီးနဲ့ပို့ရင်တော့ဘာဖြစ်လဲပို့မှာပဲနေ့လည်းပို့ရင်ပို့မှာညလည်းပို့ခြင်းပို့မှာပဲမေတ္တာတကယ်ရှိထားရင်အနောရိတ္တမေတ္တာရှိထားရင်ပြောတာပါဒါမြင့်မေတ္တာနဲ့ဒေါသနဲ့မေတ္တာနဲ့လောဘနဲ့မေတ္တာနဲ့ဒေါသကဖြောင်းဖြောင်းကြီးဆန့်ကျင်လို့သိတာလေမေတ္တာနဲ့လောဘနဲ့ကြတော့ဖြောင်းဖြောင်းကြီးမဆက်ကျင်ဘူးတူးသလိုလိုအပေးတယ်ကျွေးတယ်မေတ္တာနဲ့လည်းပေးတယ်ကျွေးတယ်ရာဂတဏလောဘနဲ့လည်းပေးတယ်ကျွေးတယ်ဘာကွာသွားတာလဲဟုတ်ကမပေးဘဲကိုမနေနိုင်လို့ပေးတာမကျွေးဘဲကိုမနေနိုင်လို့ကျွေးတာမကောင်းတတ်လို့ကိုပေးတာမကောင်းတတ်လို့ကိုကျွေးတာမေတ္တာစိတ်ရင်မကောင်းတတ်လို့ဆိုတာမရှိဘူးမေတ္တာစိတ်လို့ရှိရင်မပေးဘဲမနေနိုင်လို့မကျွေးဘဲမနေနိုင်လို့ပေးတာမျိုးကိုမရှိဘူးသဘောပေါက်လားအဲ့လို့ဆိုရင်မိမိဘလောက်မေတ္တာကိုအပွားဝအောင်ပွားခဲ့ပြီလေ
တဘောပေါက်လားမိမိမေတ္တာစိတ်ကိုအပွားဝအောင်ဘယ်လောက်ထိနေဘူးပဲလဲဘယ်လောက်ထိမိမိတန်တမ်းမှာမေတ္တာစိတ်အစစ်မေတ္တာဓာတ်အစစ်ရှိတဲ့စိတ်ဖြစ်နေပြီလဲလို့ပြန်ကြည့်ပြန်ပြောပါမယ်မေတ္တာဆိုတဲ့စကားလုံးကြားဖို့မလွယ်ဘူးမေတ္တာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုနားလည်ဖို့မလွယ်ဘူးမေတ္တာဆိုတဲ့စကားလုံးကိုကြားလဲကြားဖို့ပြီးနားလည်ပြီးဆိုတော့လည်းပဲလိုက်ချင်းဖို့မေတ္တာနဲ့နေတိုင်ဖို့ကမလွယ်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့လောကမှာตาရည်တွေနာရည်တွေမตาရည်တွေမနာရည်တွေဟုတ်တယ်မလားအမှန်ကตาရည်နာရည်ခေါ်မနေနဲ့တော့ตาရည်မตาရည်လေမตาရည်နာရည်ပဲမဟုတ်ဘူးလားကောင်းဟုတ်ตาရည်မตาရည်မตาရည်ตาရည်ပေါ့လူတွေပြောနေတဲ့နာရည်ตาရည်ကအမှန်ကတော့မตาရည်ตาရည်ပါမตาရည်ตาရည်ဆိုကြတဲ့ကကိုယ်လည်းမตาအောင်သူလည်းမตาအောင်ကိုယ်လည်းตาအောင်သူလည်းตาအောင်အဲ့ဒါတွေရှုပ်နေကြတဲ့ကဘာလဲအဲ့ဒီမီးပဲတဲ့အဲ့ဒီပုံကမျိုးတွေမှာမြစ်တာဟုတ်ကောမဟုတ်ဘူးတဲ့သဘောပေါက်လားမသိဘူးတဦးနဲ့တဦးတယောက်နဲ့တယောက်ခဏထားတကယ်မြစ်တာနဲ့ပြောနေကြတဲ့မိဘနဲ့သားသမီးကိုပဲမြစ်တာဟုတ်မဟုတ်ပြန်ကြည့်တဲ့မကောင်းတတ်လို့ပါနေမြစ်တာဟုတ်ကောမဟုတ်ဘူးတဲ့သဘောပေါက်တယ်နော်မပြေးဘဲမနေနိုင်လို့မချစ်ဘဲမနေနိုင်လို့မကြွေးဘဲမနေနိုင်လို့မဆင်ဘဲမနေနိုင်လို့ဆိုရင်အဲ့ဒါပါလေမြစ်တာဟုတ်ကောမဟုတ်ဘူးတဲ့တကယ်မြစ်တာအစ်စ်နဲ့နေကြည့်တယ်မှာတကယ်ချမ်းသာတယ်မကောင်းတတ်လို့ဆိုရင်မကောင်းတတ်တဲ့စိတ်မွေးတာနဲ့ကိုယ်စိတ်ကပါလေမကောင်းတတ်တဲ့စိတ်ဖြစ်သွားပြီမပြေးဘဲမနေနိုင်မကြွေးဘဲမနေနိုင်ဆိုကြတဲ့ကကိုယ်စိတ်ကပါလေမနေနိုင်တဲ့စိတ်ဖြစ်သွားပြီမြစ်တာမှာမနေနိုင်ဆိုတာမရှိဘူးမြစ်တာမှာမကောင်းတတ်ဆိုတာမရှိဘူးတဲ့မြစ်တာလေးတော့နည်းနည်းအာယုံပြုပါဒါတောင်မှအာဒေါသအကုန်လုံးကိုပြောတာမဟုတ်ဘူးအာဒေါသတွေကတစ်စိတ်တစ်ပိုင်းပါလေမြစ်တာကိုပြောတာအာဒေါသဟုသမ ्या ကိုမြစ်တာလို့မတတ်မှတ်ပါနဲ့တဲ့မြစ်တာကတော့အာဒေါသပါလေတဲ့တတဝပညာကိုအာယုံမပြုဘဲဖျားဘူးတရားနာအခြားကုသိုလ်အရာ၌မြစ်တာမဟုတ်အာဒေါသပါလေဖျားဘူးပြီဖျားဘူးပြီအာဒေါသဖြစ်ပြီမြစ်တာတော့မဟုတ်သေးဘူးနော်ဒါပေမဲ့လို့ဟိုတဏ္ဏလောဘနဲ့မဆိုင်နဲ့ဖျားဘူးတဲ့နေရာမှာတရားဆိုပါလို့ဖျားဟုတ်တဲ့နေရာမှာအာဒေါသဆိုပါလို့ဖျားဖူးတဲ့နေရာမှာအာဒေါသဆိုပါလို့ဖျားဖူးတဲ့နေရာမှာတထားဆိုပါလို့ဘာပြောပြောကောင်းတဲ့အုပ်စုဘက်ကိုတလဲပြန်ကြည့်ရင်ဖျားကမကောင်းတတ်လို့ဖူးတာဆိုတာရှိကမရှိပါဟုတ်လားမကောင်းတတ်လို့ဖူးတာဆိုရင်မီးလောင်လို့ကိုဖူးနေတာသဘောပေါက်လားမသိဘူးမကောင်းတတ်လို့ဖူးတာမရှိရဘူးဆိုတော့ကမဖူးဘဲမနေနိုင်လို့မဖူးဘဲမနေနိုင်လို့ဆိုတာတရားနဲ့တဏှာနဲ့ကဒါတခါပြောခဲ့ဘူးပါလေဒီစကလုံးတော့မဟုတ်ဘူးတရားနဲ့တဏှာနဲ့ရောတတ်ပုံတွေပြောခဲ့သေးတယ်အဲ့တော့ဖျားဖူးတာလည်းပဲဖူးပြီးရင်ဖူးလိုက်မယ်မဖူးပြီးရင်လည်းဖူးလိုက်မယ်ပြချပြန်ကြည့်နော်မဖူးပြီးရင်ဖူးပြီးရင်လည်းဗာဖြစ်လဲဖူးလိုက်မယ်မဖူးပြီးရင်လည်းဖူးလိုက်မယ်ဟိုလောဘနဲ့ဘာညာကြတော့မဖူးပြီးရင်ကိုအတင်းဗာဖြစ်လဲဖူးပြီးအောင်လုပ်နေရမှာအမှန်ကဖူးပြီးလည်းဖူးလိုက်မယ်မဖူးပြီးလည်းဖူးလိုက်မယ်နှစ်မျိုးပြောလိုက်ပါဖူးပြည့်လဲဖူးလိုက်မယ်မဖူးပြည့်လဲဖူးလိုက်မယ်အဲတခါတလေဖျားတွေဘာတွေတွားတယ်လေအာတွားတော့ပွန်ပြီးလာလို့လူကြီးတွေလာလို့ဖျားပိတ်ထားပြီတဲ့ဟုတ်လားဖူးလို့ဖြစ်သေးလားအဲ့လိုဖူးလို့မဖြစ်ရင်မဖူးဘဲနေလိုက်မလားဖူးလိုက်မလားဘလို့ဖူးမလို့ပါမတူဘူးမတူသေးဘူးဘာဖြစ်လို့ဆိုပွန်ပြီးလာပြီးဖျားပိတ်လိုက်တော့မှသူတို့အရင်တော့မကြည်မနှက်နဲ့လေဟိုလူဖျားတော်လွတ်လွတ်လပ်မဖူးရဘူးဘာဖြစ်တယ်လေညာပြည့်အဲ့ဒါကြောင့်တာတချမ်းပဲခေါ်တာဒုမခေါ်ဘူးအမှန်ကတကယ်ကိုဘုရားကြည်ညိုတတ်လို့အဒေါသပဲပြောဘုရားကိုကြည်ညိုတတ်လို့အမောဟပဲပြောတကယ်သူတော်ကောင်းတတ်ရှိရင်ဖူးပြီးရင်လည်းဖူးလိုက်မယ်မဖူးပြီးရင်လည်းဖူးလိုက်မယ်ဒါနဲ့ဘုရားဖူးတာဟာပုံလဲဖူးလို့ရတယ်ဂုံလဲဖူးလို့ရတယ်တဲ့ဒါမြင့်မိမိတို့ကဂုံကိုဘယ်တော့ဖူးမလဲဟုတ်တယ်မလားဂုံကိုဘယ်တော့ဖူးမလဲဆိုတော့ဟေးဒီဩဒိတနဲ့အနောဒိတပဲပြောလိုက်မယ်တချို့ဖရာတော်ဩဒိတဖရာရှိတယ်အနောဒိတဖရာရှိတယ်ဩဒိတဖရာကဟိုဘာလဲဒက္ခိဏတာခာစင်ခံဟာဘာညာပေါ့လေဟုတ်တယ်မဟုတ်လားမကြောက်တော့ဤတို့ထဲမပြောဘူးနော်ဟိုမပြောတော့ကပြောလိုက်သလားမသိဘူးနော်အဲ့ဒီဩဒိတဩဒိတထဲဘာလဲအနောဒိတဖြစ်ဖို့အရေးကြီးတယ်အနောဒိတဖြစ်ဖို့ကလည်းပဲကိုယ်စိတ်ထဲမှာဖူးပြင်းရင်လည်းဖူးလိုက်မယ်မဖူးပြင်းရင်လည်းဖူးလိုက်မယ်ဆိုတော့အဲ့လိုစိတ်မျိုးဖြစ်ရတယ်။သဘောပေါက်လားမသိဘူး။အဲ့ဒါမျိုးကိုဘာလို့ခေါ်တာလဲ။အာဒေါသလို့ခေါ်တာ။အာဒေါသဆိုသောတကအာဒေါသမေတ္တာအုပ်စုလေ။အာဒေါသမေတ္တာနဲ့အာဒေါသမေတ္တာကမ္မထံဆိုတဲ့ကပါလေ။အာဒေါသဗုဒ္ဓနုဒတိအုပ်စု။ဗုဒ္ဓနုဒတိကမ္မထံပေါ့။ဒါမင်းဖယားကဖူးပြစ်လဲဖူးမယ်။မဖူးပြစ်လဲဖူးမယ်။ဖူးပြစ်လို့ဖူးမယ်မဖူးပြစ်လို့ဖူးမယ်ဆိုတဲ့နေရာမှာမဖူးပြစ်လို့မဖူးဘူးဆိုရင်ဒေါသဝင်တတ်တယ်။
มาพูดพี่เลยไปพูดได้เดี๋ยวส่วนทอดมาเว้นนอกมาพูดพี่เลยไปพูดได้เดี๋ยวดูว่าพูดพี่เลยไปพูดได้เดี๋ยวสุดาปงงพูดได้มาหัวบาลเลยกงงพูดได้เด็กมาพูดพี่เลยไปพูดได้เดี๋ยวดูว่าทอดมาเว้นนั่นรู้พูดพี่รู้พูดได้เดี๋ยวดูว่าเลยไปรอว่ามาเว้นนอกูเด็กแต่เชื่อไม่ได้งานรู้ใจที่อู่เป็นเขาชีวิตงานรู้ว่าเบียร์พี่เราชีวิตในบาปเช่นกันลูรีก็นี่อเมริกาดาวน์นั่นด้วยพี่เองกูเลยติดตัวได้พงศ์ยิ่งใช่ไหมแล้วก็มาสวยรอเลือดดูสิได้ไหมล่ะสวยรอเลือดดูจะนี่เท่าตัวใหญ่สุดองบาปเลยพี่เด็กถ้าเกิดพี่เด็กอะไรก็ประตูด้วยเลยขยี้ตัวก้าวเลยด้วยเอาได้ไหมล่ะจีดมาพูดพี่เลยพูดไม่พูดพี่เลยพูดไม่สุดเลยถ้าเกิดดาวน์นั่นเนี่ยใส่เนี่ยอดีตปีไหนเนี่ยอาโดดาโดอาโลบาโดอาโมฮาโดสุดเลยดัดดิมสีดอกอ่ะผู้พี่อองผู้พี่อองผู้พี่อองอดินรอบสุดองไม่ปี้อยู่ละปี้ล่ะบ่รู้ด้วยกาตมะฤทธิ์ด้วยปี้ล่ะเข้าใจมั้ยล่ะทําไมใส่เดียวบาเลยอก